ဝိပဿနာတရားအများအားဟောနေပါတယ်ဟောတဲ့အချိန်မှာနှစ်နာရီကနေပြီးတော့လေးနာရီလေးနာရီကြောကြောရောက်အောင်လို့ဟောနေကြဖြစ်ပါဒီကနေ့တော့အဲဒီရှင်ယူမင်္ဂလာနဲ့စိုက်ဆိုင်နေတော့အဲဒီမြူတရားရောဝိပဿနာနဲ့ဆင်ရတရားရောဟောရမှာပဲကနေ
ခါတိုင်းဟောနေကြဝိပဿနာတက်တက်နဲ့မဖြစ်သေးဘူးသူကတော့ဟောရမယ်အဲ့တော့ကျေဥစွာကုရေစဲချရတယ်ရေစဲချရတယ်ဟုတ်လားရေစဲချရတယ်ရေစဲချရတယ်ဘုရားတွေကသွားကြည့်ရေကိုယ်တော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 ်လူစရာတွေကသင်္ကန်းရေခဏရေဒီအမြင်အချင်းပြရတယ်အပေါ်ကလာပါတော့သင်္ကန်းဘုရားတင်ထားတာညတော့ဘုရားပြီးတော့ဝုဒ္ဓမူရစိတ်25ကျနော်ဖောင်တေးပင်လည်းပါဖောင်တေးပင်ဖောင်တေးမှင်းလားမှင်းရောဖောင်တေးရောဟောတယ်ဖောင်တေးရောဖောင်တေးရောနှစ်ခုပါတယ်မှင်းရောဖောင်တေးရောနှစ်ခုပါဟုတ်အဲ့ဒါကြီးဘုံတော်အားလုံးယောဂီ၆ပါးရဲ့အတွက်လည်းဘုသူမျိုးနဲ့ရဒါကသာသနာ့ရိပ်သာမှာယောဂီအားလုံးနဲ့သက်ဆိုင်ပါလေယောဂီအားလုံး၆ပါးမဟုတ်ဘူးဒီမှာမိတို့အစကားရာရာတွေဒီမှာသုံးနေတာတွေအားဒီယောဂီ၆ပါးရင်းနဲ့သက်ဆိုင်တဲ့ဥစ္စာတွေပါနေရောညရောဟောအမပေးကနေရမှာဆိုရင်သေးရကောရနဲ့နေပြီးတော့အမှားပေးနေအဲ့ဒီမှာလည်းပါလာပဲဒီမှာဒါမင်းနဲ့ခွဲရတော့လို့ဟောဆက်ကြည့်တဲ့လုံးလေးကြီးကခလုံးကတူတော့ရှိပါဘူးဒါကတော့ဒီတိုင်းဒီတိုင်းနဲ့ပတ်သက်ပုံရတယ်တူတော့ရှိနောက်ပြီးတော့ညာစီတရားဟောတယ်ဆိုရင်လည်းအဲ့ဒီဥစ္စာဒါမီအားနဲ့ဖွင့်ပြီးတော့ဟောရတာနေတာလေးကယောဂီထောက်ပံ့ရင်းနဲ့အကုန်လုံးဆိုင်ပါသာသနာပฏิပါတိသာသနာမှာအားပေးတဲ့အမြဲတမ်းဒီသာသနာရေးတာအမြဲတမ်းအားပေးနေယောဂီအခွဲပါပဲအဲဒီယောဂီအခွဲကိုနေရာလုံးသူ့ကိုယူတော်မှာကြီးအားမျိုးကဲဒီသေးခုကလေးဒီတိုင်းကလိုက်ဆိုရမယ်လိုက်ဆိုရမယ်ဘာလုံးလိုက်ကြအရှင်ဖျားတို့တတိတော်တို့သည်မြတ်စွာဘုရား၏သာသနာတော်ရှိစွာတည်ရခြင်းခွန်ကားခြင်းဤပွားခြင်းစီပင်ခြင်းအလို့မှာ၎င်းတပည့်တော်တို့သည်သံဃာဝတ်ဆင်းရဲမှဆွံ့မြောက်၍နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောပြုပါရခြင်းအကျိုးငှာ၎င်းတတိတော်တို့ဤသာမီးဖြစ်သောသူငယ်တို့ကိုမြတ်စွာဘုရားဤသာသနာတော်၌မြင့်မြတ်သောရှင်သာမဏေဖြစ်သောရောက်စေလျက်ဖဘိဇာမင်္ဂလာကံကိုဆောင်ရွက်ကြပါကုန်၏ဤပါပိဇာမင်္ဂလာကံကိုဆောင်ရွက်ခြင်းဖြင့်မြတ်စွာဘုရား၏သာသနာတော်ကိုကြီးမြောက်ပါကုန်၏မြတ်စွာဘုရား၏သာသနာတော်၌သာသနာဒါယတာသာသနာအမွေခံဖြစ်ကိုလီအာယူကြပါကုန်၏ဒီပါပိစမင်္ဂလာကံကိုပူဇော်သောအခြင်းယနေ့နဲ့နဲ့ကာလ၌သံဃာတော်ရှင်မြတ်ပေါင်းအားမွန်မြတ်သောသွန်ခဲဝဲဘောဇဉ်တို့ကိုယူသည်စွာဆက်ကလူတန်းကျွေးမွေးပူဇော်ပါကုန်၏ရှင်ဖျားဤသာသနာရိပ်သာ၌တရားအားထုတ်လျက်ဤကြသောယောဂီအပေါင်းသူတော်ကောင်းတို့ကိုလီမွန်မြတ်သောသာဝေသောက်ဖွယ်တို့ဖြင့်ကျွေးမွေးပါကုန်၏ကြွရောက်လာသောကလျာဏမိတ်တာဖြစ်သောမိတ်ဆွေအပေါင်းသူတော်ကောင်းတို့အားလီမွန်မြတ်သောသာဝေသောက်ဖွယ်တို့ဖြင့်
ကျွေးမွေးပါကုန်၏ကျွေးမွေးပြီလင်ယခုခါ၌အရှင်မြတ်တို့၏မျက်မှောက်၌သရဏဂုံသုံးပါးနှင့်တကားစစ်ပါသီလကိုသောက်တည်ကြပြီလင်အရှင်မြတ်တို့ဟောကြားတော်ပရိသတ်တော်တို့ကိုလည်းယူသည်စွာနာကြကြပြီလင်သံဃာဝဆင်းရဲမှဆွေးမြောက်၍နိဗ္ဗာန်ကိုသင်မြန်စွာမျက်မှောက်ပြုပါရခြင်းအကျိုးမှာသီလအစရှိတော်ဘုံကျေးဇူးတော်နှင့်ပြည့်စုံတော်မူကြတော်သစ္စနာပါတော်အရှင်မြတ်တို့အားအတိအတိတော်သင်္ကန်းဆောင်တို့ကို၎င်းခဏတို့ကို၎င်းဉာဏ်သုတ်ဘွားတို့ကို၎င်းမင်းဦးနှင့်တကားပေါင်းတေသဗ္ဗရာကဲတို့ကို၎င်း25ရာစီတော်ဘုထုငွေတို့မှစစ်ပေါ်လက်တတော်ရန်တော်တို့အားအစတ်တော်လိုရာလိုရာဘုသူပစ္စည်းတို့ကို၎င်းအတိယတိပိုင်းချ၍ရည်စဲသွန်းချ၍လူရမ်းပါကုန်၏အရှင်ဖရာနေရာတော်ဘုသူငွေတို့ကိုဒီသာသနာရိပ်သာ၌ယောဂီပေါင်းတို့ဉာဏ်ဉာဏ်သာသာတရားထုတ်နိုင်ယံထောက်ပံ့သောယောဂီထောက်ပံ့၏ဖွဲ့အားလူရန်ပါကုန်၏သို့မှတပါတရားသောဘုထုငွေတို့မှစစ်ပေါ်လက်တန့်သောရဟန်းတော်တို့အားအစတ်သောလူရာရာဘုထုပစ္စည်းတို့ကို၎င်းသောမရပါဒီဝေမန္တသောလူဝေဝတ္ထုတို့ကို၎င်းတရားတော်ကိုပူဇော်သောအခြင်းရှင်ဖျားအားလူရန်ပါကုန်၏ရှင်ဖျားဘာပိဇမင်္ဂလာကိုအကြောင်းပြု၍ယနေ့ယခုကျွန်ုပ်တို့ပြုစုအာထုသီဘူးအပ်တော်ဒီကောင်းမှုပေါင်းသည်အာသောတရားလေးပါးတော်ဤဘုံရာကုံချောင်းဖြစ်သောမေညာဘုံညာနိဗ္ဗာန်ကိုရောက်ဆောင်ပါစေတည်းဒီကောင်းမှုကြောင့်ကျွန်ုပ်တို့သည်ဘေးရန်အန္တရာယ်ဟူသည်တော်မှာအသာခသိကင်းလို့ကြဝေးกว่าကြ၍အသက်ရှိခြင်းသင်လာခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းချွေရများခြင်းကျမ်းမာခြင်းသံသာများခြင်းအသက်ရှိသောလူလားတောင်းတသောလောကီလောကုတ္တရာကောင်းကျိုးချမ်းသာမင်္ဂလာပေါင်းတို့နှင့်သာခတေပြည့်စုံကြ၍သင်္ယခသိန်းတို့ဤငြိမ်းရာဖြစ်သောနိဗ္ဗာန်သံသာမြတ်သောလင်းမြန်စွာရောက်ရပါလိုကုန်၏သင်္ဖရာဤကောင်းမှုကုသိုလ်ရဖို့ကိုအမိယဖာဆရာသမားတို့အလကောင်အသွေးမျိုးတို့အလကောင်ဤအရ၌ရောက်ရှိနေသောပရိသတ်ပေါင်းအား၎င်းကျွန်ုပ်တို့၏ကိုယ်ဆောင်နာအိမ်ဆောင်နာမြို့ဆောင်နာဤကျောင်းဆောင်နာသာသနာတော်ဆောင်နာလောကကိုစံကြောသောနာသကြာမင်းယမမင်းအသက်ရှိသောနာပေါင်းတို့အား၎င်းအလုံးစုံသောသတ္တဝါပေါင်းတို့အား၎င်းမြတ်ပေးဝေပါကုန်၏အမြတ်ပေးဝေပါကုန်၏မြတ်ပေးဝေပါကုန်၏အလုံးစုံသောသတ္တဝါပေါင်းတို့သည်အမြတ်ရကြ၏ကိုယ်စိတ်နှစ်ပါး
သံသာကြသည်ဖြစ်ပါစေကုန်သတည်းသစ္စာနုဘောဇ္ဇဓမ္မနုဘောဇ္ဇမိမိတန်တွင်နာဣရဇကယရိတံဓမ္မနုဘောမိဂဝေယဟံတို့အနုဂဟာကြီးမြောက်ခြင်းတို့သည်မိမိတွင်နပါတို့သည်ကြီးမြောက်တယ်ဆိုတာနှမျိုးရှိတယ်ကြီးမြောက်တယ်ဆိုတာဟာပုဂ္ဂိုလ်ကိုကြီးမြောက်တယ်သာသနာတော်ကိုကြီးမြောက်တယ်နှမျိုးရှိပါတယ်ပုဂ္ဂိုလ်ကိုကြီးမြောက်တယ်ဆိုတာကတော့လူအချင်းချင်းဖြစ်ဖြစ်ญาအချင်းချင်းဖြစ်ဖြစ်ဓာတုပုဂ္ဂိုလ်ဖြစ်ဖြစ်အောက်ကြတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်အဲတနည်းနည်းနဲ့ကြီးမြောက်ထောက်ပံ့တယ်ပေးကမ်းတယ်ကူညီတယ်အဲ့ဒါဟာပုဂ္ဂိုလ်ကိုကြီးမြောက်တာသာသနာတော်ကြီးမြောက်တယ်ဆိုတာကတော့သာသနာတော်ကိုကြီးပွားရာကြီးပွားကြောင်းတိုးတက်ရာတိုးတက်ကြောင်းအကျိုးရှိရာရှိကြောင်းတနည်းနည်းနဲ့သူကထောက်ပံ့ပေးတာပါပဲအဲ့ဒီနှမျိုးလုံးနဲ့ပဲသက်ဆိုင်ပါတယ်အဲဒီလိုထောက်ပါခြင်းဟာနှမျိုးရှိတယ်ဘယ်လိုတုံးဆိုတော့ပစ္စယနုဘောဇာပစ္စည်းချင်းရှင်မြောက်ခြင်းကတပါဓမ္မနုဘောဇာတရားချင်းရှင်မြောက်ခြင်းကတပါဒီလိုနှမျိုးရှိတယ်ပစ္စည်းနဲ့ရှင်မြောက်ခြင်းတရားနဲ့ရှင်မြောက်ခြင်းလို့နှမျိုးရှိတယ်ပစ္စည်းနဲ့ရှင်မြောက်တယ်ဆိုတော့ပစ္စည်းပေးကမ်းတာပါပဲတရားနဲ့ရှင်မြောက်တယ်ဆိုတော့ကိုတရားဟောပြောတယ်ညွှန်ပြတယ်ကိုယ်တိုင်ကျင့်သုံးတယ်အဲဒီဥစ္စာတရားနဲ့ကြီးမြောက်တာပဲမိမိတို့ဤပါသမီများကိုမိဘများကကြီးမြောက်ရဒါကတော့သဘာဝအတိုင်းပဲကြီးနေပါလေမိဘဆိုတာဟာသာသမီကိုဖြစ်ကြတာကြီးတယ်ပဲမိဘသားသမီးမဖြစ်တဲ့ပုဂ္ဂိုလ်ကတော့လောကမရှိသလောက်ဖြစ်ပါလိမ့်မယ်လူသာမဟုတ်ဘူးသေခြင်းသားတော်တွေလည်းသားသမီးဆိုရင်အမှန်ဖြစ်ကြပါတယ်သားသမီးဖြစ်ကြတော့မိဘတွေကသားသမီးတွေကိုတားနိုင်နိုင်ကြချီးမြှောက်ကြတယ်ဘယ်လိုချီးမြှောက်ကြတော့ဆိုတော့အများအပြင်တော့ကိုပစ္စည်းပေးကမ်းပြီးတော့ချီးမြှောက်ကြပါတယ်မိမိတို့ကဒီစည်းဥစ္စာတွေပေါ်များကြွယ်ဝနေခဲ့လို့ရှိရင်သာသမီတွေလည်းမိမိတို့လိုပဲဒီစည်းဥစ္စာပေါ်များကြွယ်ဝပြည့်စုံအောင်လို့ဒီစည်းတွေလိုသလောက်အထောက်အပံ့ကူညီပေးပြီးတော့ချင်းမြောက်ရမိမိကမတန်ပေါ်များကြွယ်ဝတဲ့တထေဖြစ်နေလို့ရှိရင်သာသမီတွေလည်းမိမိတို့တထေဖြစ်အောင်လို့ချင်းမြောက်ရမိမိကမင်းဖြစ်နေလို့ရှိရင်သားသမီးတွေလည်းမင်းဖြစ်သူရောက်အောင်အထုအမြဆုံးရောက်အောင်လို့ကြီးမြောက်ရမိမိကိုယ်တိုင်ကယာရုဌာနနေရနဲ့အထက်တန်းကြတဲ့ပုဂ္ဂိုလ်ဖြစ်နေလို့ရှိရင်မိမိတို့ဤသားသမီးတွေကိုယာရုဌာနတရနဲ့အထက်တန်းကြအောင်လို့ကြီးမြောက်ရတယ်ဒါကခုနေခါကာလမှာဒီကြီးမြောက်တာတွေကများပါတယ်သားသမီးတွေငယ်ရွယ်စဉ်ကတည်းကတော်တော်ပြီးတဲ့ရွယ်တဲကပညာသင်ကြပေးရပညာသင်ကြပြီငါအဲဒီပညာသင်ကြရဲဆိုတာအသေးစိတ်ကမကုန်မဲတာမပြီးဘူးအသေးစိတ်ကတွေကျောင်းသားတယောက်ကလေးတယောက်ကိုကျောင်းသားဖို့ရာဒီကြီးအများကြီးကုန်တာပဲဒါတွေအဲဒါတွေကဒီစိတ်တွေသူ့ဆောင်ထားမယ်ဆိုလို့ရှိရင်အဲ15-20လောက်ပညာသင်ရတာ15-20လောက်အတွင်းမှာကုန်တဲ့စိတ်တွေသူ့ပေါင်းထားမယ်ဆိုရင်မနည်းဘူးပဲအများကြီးပဲဒါပေမဲ့လို့ပညာသင်ပြီးတော့ကြီးမြောက်တဲ့ဥစ္စာကခိုင်ကနေအဲဒီပစ္စည်းတွေစုပုံပြီးတော့ပေးလိုက်မယ်ဆိုရင်ပညာမတတ်ဘူးမသိတာဘူးမလိမ္မာဘူးဆိုရင်ဒါတွေသူကမသုံးစွဲတာပဲနဲ့မကြခင်ပျောက်ပြယ်သွားနိုင်တယ်လောကမှာလည်းပဲဂုဏ်နဲ့မရှိဘူး
အဲ့ဒါကြောင့်မိမိတို့သာသမီတွေကိုငရွယ်စင်ကတည်းကငွေကြီးကုန်ချခံပြီးတော့ပညာသင်ကြပေးရပညာသင်ကြပေးတာဟာတရားမဟုတ်ဘူးမိမိတို့နဲ့ဓာတုဖြစ်စေမိမိတို့နဲ့သာပြီးတော့ဖြစ်စေလောကမှာထဲထဲဝါဝါနဲ့မြင်နိုင်ကြပါစေလို့ကြီးဝဲပြီးတော့သာထောက်ပံ့ကြတာပဲဗုဒ္ဓဒါရသသင်ဟောဗုဒ္ဓဒါရသသာသမီကိုသင်ဟောဗုဒ္ဓဒါရသသာမယကိုသင်ဟောချင်းမြောက်ခြင်းဒါမင်္ဂလာတပါးပဲအဲသာမယအိန္ဒုအိန္ဒာချင်းမြောက်တယ်ဆိုတာမင်္ဂလာတပါးချင်းမြောက်ခြင်းမရှိလို့ရှိရင်တစ်ဖက်ကပုဂ္ဂိုလ်ကလည်းအလေးမရှိဘူးချင်းမြောက်ခြင်းရှိမှအလေးရှိအလေးကပါဝင်ခြင်းကလည်းပဲကြည့်မြောက်ခြင်းမရှိလို့ရှိရင်အကဲ့ရဲ့အကဲ့ရဲ့ဘာဝဉ္ဇဉ်ဩဘသူဖြစ်ရင်သာသမီမကြည့်မြောက်ဘူးအိန္ဒုအိန္ဒာမကြည့်မြောက်ဘူးရိုင်းလိုက်တာစသည်ဖြင့်ဒီလိုကဲ့ရဲ့အဲကြည့်မြောက်တဲ့ပုဂ္ဂိုလ်ကြတော့ကိုအဲ့လိုအကဲ့ရဲ့လွတ်တယ်အကြည်မွန်လဲခံရတာပါပဲဒါကြောင့်သူဟာလောကရင်ဒါရင်မင်္ဂလာဖြစ်တယ်အဲဒီလိုပုဂ္ဂိုလ်ကဘာဝဉ္ဇဉ်ကနေပြီးတော့ယူသေးလေးစားမှုတွေလည်းရှိပါတယ်အလုတ်ကိစ္စတွေဆောင်ရွက်လို့ရှိရင်အောင်မြင်တတ်ပါတယ်ငါလောကရင်ကောင်းခြင်းမင်္ဂလာတွေဖြင့်ဒါကြောင့်မို့သာသမီများကိုမိမိတို့တတ်နိုင်တယ်များကြီးမြတ်ပါတယ်ငယ်ငယ်ရာစိုက်ပညာသင်ကြပေးထထမ်းကြအောင်လို့ပညာသင်ကြပေးပညာသင်ကြပေးလို့ထထမ်းကြလာတဲ့ခါကျတော့သူ့ဟာသူလောကမှာတင်းတင်းတယ်တယ်ထဲဝါဝနေနိုင်တယ်အဲဒီလိုကြီးမြတ်ပြီဒါရင်မကားသေးဘူးသူချင်းရွယ်ရောက်တဲ့ခါကာလကြာလို့ရှိရင်လက်တာထိညာပြီးတော့လည်းပဲကြီးမြောက်ရတာပဲဒီဥစ္စာတွေလည်းပေးတယ်များပေးကံပြီးတော့ကြီးမြောက်ဝသေးတာပါပဲတာနိုင်တယ်များကြီးမြောက်ကြအဲ့ဒါတွေကပစ္စယနုဂ္ဂတွေတဲ့ဘယ်ထိအောင်မြင်ရတော့ဆိုပစ္စယနုဂ္ဂကမင်းဖြစ်တယ်အောင်ကြီးမြောက်တာဖြင့်အများဆုံးပဲကြီးကအာနာပိုင်မင်းနေဆိုတာကြီးအနာလိုက်မင်းတွေကမိမိကမင်းဖြစ်နေတော့မိမိတို့ဒီသားတော်သမီးတော်လေးတွေအချင်းချင်းရောက်တဲ့အခါကာလကြာလို့ရှိရင်ချင်းထိုက်တန်နဲ့ယာသူနဲ့လုံငန်းဆောင်တာနဲ့သူချင်းမြောက်တာမိမိတို့မိဘဖြစ်တဲ့မင်းတွေကမျက်နှာလွှဲသွားတဲ့အခါကာလကြာလို့ရှိရင်သူတို့တိုင်းပြည်အုပ်ချုပ်ပြီးတဲ့ကာလမင်းဖြစ်ရအောင်လို့ချင်းမြောက်ပြီးတော့ထားခဲ့ဒီလိုလည်းမသိခင်အတွင်းမှာပဲအဲသားလေးတွေဒီနဲ့နားနဲ့တင်းနေတယ်နေတာမြင်နေလို့အဲမိဘတွေကအင်းနဲ့ဆင်းပြီးတော့ချင်းမြောက်နေတာတွေလည်းရှိပါတယ်။အဲဒီလိုချင်းမြောက်ခဲ့တာတွေကဘာတွေလဲဆိုလို့ရှိရင်ဒါကပစ္စယနုဂ္ဂတွေဘဝတိုင်းဘဝတိုင်းချင်းမြောက်ရတယ်ဒီပစ္စယနုဂ္ဂဟာဓမ္မနုဂ္ဂဟတရားဖြင့်ချင်းမြောက်ရတယ်ဆိုတာကတော့သာသမီတွေမသိသေးတဲ့တရားတွေသိအောင်လိမ္မာအောင်သွန်သင်ဆုံးမပြီးတော့ပေးတော်တော်ပြည်တတ်တဲ့ရွယ်တွေကစပြီးတော့ဆရာရှိခိုးကိုရလက်အုပ်ချီဖို့ရသာသမီတွေကိုသင်ကြပေးတယ်ဆရာတရားသံဃာဆိုတဲ့သက္ကလုံတွေကြောဆိုပေးတယ်ဗရံကိုသောက်တည်ကုန်ဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃံတရဏံကိစ္ဆာမိဗရံကိုသောက်တည်ကုန်နေသင်ကြပြီးတော့ပေးတယ်အဲကိုယ်တတိယမြကိုနိုင်နေမြအဲဒါပိလအကြောင်းနေတရားရှိကိုကြားတဲ့အကြောင်းနေတရားရှိကိုစသည်တွေဒါတွေမိပါတွေကသူငင်ပြရတယ်ဒါတွေကတရားနဲ့ချင်းမြောက်နေတာတရားနဲ့ချင်းမြောက်ခန္ဓာပစ္စည်းနဲ့ချင်းမြောက်တာကတော့တသက်တဘဝမှာသူကကြီးပွားချမ်းသာပြီးသွားနိုင်ပါတယ်ဒါပဲမဲ့လို့နောက်ဘဝတွေလိုက်ပြီးတော့မသွားဘူးအဲဒီတရားနဲ့ချင်းမြောက်တာတော့ငငယ်လေးကစပြီးတော့ဘုရားမှန်တရားမှန်သိအောင်လို့မိဘတွေကသူနဲ့ဆုံးမပေးအဲ့ဒါအင်မတန်မြင့်မြတ်တဲ့ကြီးမြတ်ခြင်းပဲလောဥစီယာမိရိုက်ဆိုတာပုဗ္ဗာစရိယမိနေဖာအမိအဖတွေကလောဥစီယာပဲနောက်ရဟန်းတော်တွေကသူနဲ့ဆုံးမပေးရတဲ့ဆိုတာနောက်စီယာတွေပါကြောင်ရောက်သွားတဲ့ခါကာလကြတော့အဲဒီညာတင်ကြပေးတဲ့ဆရာတွေကသုံးသင်ဆုံးမပေးတာရှိအဲ့ဒါတွေကနောက်ဆရာတွေမိဘတွေကကျေဥစွာသာသမီတွေကိုပြည်တော်များပြီးအောင်နားလဲသူများနားလဲအောင်လို့သုံးသင်ဆုံးမပြီးတော့ပေးရအဲ့ဒါပုဗ္ဗာစရိယတဲ့ဥဆရာတွေအ
အပြောအဆိုအနေထိုင်ကစပြီးတော့သင်ကြားပြီးရတယ်။အဲဒီထဲမှာဘုရားတရားသံဃာနဲ့စပ်ပြီးတော့အတိလိမ္မာရအောင်သုံးမျိုးဆုံးမပေးတာဟာဒီဥစ္စာဓမ္မနုဘပဲတရားနဲ့ကြီးမြောက်နေတာတဲ့အရေးကြီးပါတယ်လို့လောကပစ္စည်းအမွေပေးတာလို့ပဲသို့တော်ကောင်းတရားအမွေပေးဘုရားရည်ဟူသောယရဏတရားရည်ဟူသောယရဏသံဃာရည်ဟူသောယရဏယရဏတွေအများဆုံးကြီးလောကမှာရွှေတို့ငွေတို့စိန်တို့ကြောက်တို့ဆိုတာဖိုးတာနေရှိတယ်။အဲ့ဒါတွေကလူတိုင်းလူတိုင်းမသုံးသွေးရဘူး။သုံးသွေးရလည်းနည်းနည်းပါးပါးပဲ။အဲ့ဒီဘုံကံရှိတဲ့ပုဂ္ဂိုလ်တွေလည်းထဲမှာရှိတာတဲ့အခုလက်ဝဲလက်စားတွေဝင်းဝင်းပြောင်ပြောင်နဲ့ဝတ်ဆင်ပြီးတော့နေနေတဲ့ပုဂ္ဂိုလ်တွေရှိတယ်။အဲ့ဒါတွေကရှင်းပုဂ္ဂိုလ်ရှိတော့ဒီဘုံကမရှိတဲ့ပုဂ္ဂိုလ်တွေမှာဒါတွေဝတ်ဆင်နေတယ်လည်းမိုးရဘူးသူက။အခုတ ाने ကဘုံကရှိတဲ့ပုဂ္ဂိုလ်တွေမှာဒီမရ။ဒါကြောင့်ဒီဥစ္စာတွေယရနာခေါ်တယ်တဲ့။အဲဒီယရနာတွေနဲ့နှိုင်းစာကြည့်ရင်ဖရာရိဟုသောယရနာတရားရိဟုသောယရနာသံဃာရိဟုသောယရနာကမြတ်ပါတယ်။မနှိုင်းတာအောင်မြတ်တယ်။ဘာကြောင့်လို့ဆိုဟောကတော့လက်ဝလက်စားလေးတွေဝို့ထားလို့ရှိရင်ဟိုးဝင်းဝင်းနဲ့တင်းတင်းတယ်တယ်တော်တော်တန်တန်တော့ရှိတာပေါ့လေဒါပဲလို့သံဃာရီကျင်လီတဲ့ခါကာလကျတော့ဒါတွေကဘာမှမကယ်နိုင်ဘူးသေသွားပြီးတဲ့နောက်လူပြန်ဖြစ်အောင်လို့ယရနာတွေကကယ်နိုင်မလားမကယ်နိုင်နာဒီလောကရောက်အောင်ကယ်နိုင်မလားမကယ်နိုင်အသက်ရှင်အောင်အနာရောဂါကင်းရှင်းအောင်ကယ်နိုင်မလားမကယ်နိုင်ဘာမှမလုပ်နိုင်ဘူးလို့လားဟောဘုရားတရားသံဃာယရနာ၃ပါးဆိုတာတွေကသာရီကိုကိုယ်ဝယ်ရှိကနေတဲ့ပုဂ္ဂိုလ်တွေကဒီပြင်ကုသိုလ်မရှိနိုင်အောင်တော့ပြီဖရာတရားသာယရနာ၃ပါးကိုယ်ကိုယ်ရှိကနေတာနဲ့ပဲလူဝါနာဘဝတွေဆိုတာအလိုချင်တိုင်းဖြစ်နိုင်တယ်အချိန်မောင်းများစွာဖြစ်နိုင်လူချမ်းသာနာချမ်းသာတွေရနိုင်တယ်ယရနာ၃ပါးမိဝယ်ရှိကပြီးတော့ဆင်းနေခြင်းသွားလို့ချင်းဆင်းရဲကတဲ့ခြင်းနဲ့နိဗ္ဗာန်လည်းရောက်နိုင်တယ်အဲဒီတော့ယရနာ၃ပါးဟာမြတ်တယ်အဲ့ဒီယရနာတွေကိုမိမိတို့ဤသာသမီဒီယရနာတွေလက်မလွှဲအောင်လို့သင်ကြားပြရတာကိုငငယ်တွေကသင်ကြားပြငငယ်တွေကဘုရားမတရားမသံဃာမသိအောင်ဘုရားတရားသံဃာယူသည်ယူသည်မှသိအောင်ဘုရားတရားသံဃာယူသည်ချင်းနဲ့ကုသိုလ်ရတဲ့ကောင်းကျိုးတွေရနိုင်တယ်ဆိုတာသိအောင်မိဘတွေကသုံးနေဆုံးမပြီးတော့ပြေးတာဒါဘာတော့ဆိုရင်ဓမ္မနုခပဲတရားနဲ့သာသမီတွေချင်းရောက်နေတာအဲ့ဒီတဲ့တိုးတက်ပြီးတော့သီလထောက်တည်ခြင်းအောင်ဥပုသ်ဆောင်ခြင်းအောင်ကိုယ်မျိုးဆုံးမပြီးတော့ပြေဓမ္မနုဘ။တရားတုတ်တက်ပြီးတကလားရှင်သာမဏေပြုခြင်းအောင်။မြတ်စွာဘုရားဤသာသနာတော်မှာရှင်သာမဏေပြုရတယ်ဆိုတာပြုရခဲ့တယ်။မြတ်စွာဘုရားပွင့်တော်မူရဲ့ဆိုတဲ့ခါတခါမှပွင့်တယ်။ပွင့်နေပါပြီနဲ့။တရားပွင့်တဲ့အခါလည်းကိုယ်ကလည်းလူလည်းဖြစ်ဖို့ရတယ်လူသေးတယ်လူမဖြစ်ဘဲနဲ့နာဖြစ်နေရင်လည်းပဲသာရှင်သာမဏေပြုရတယ်မတက်ဆိုင်အပေလေးပါးတွေဖြစ်နေတော့ပြောစရာမရှိဘူးပဲလူဖြစ်ဦးမှာလူဖြစ်ကြလည်းပဲဘုရားတရားသံဃာယရနာ၃ပါးယုံကြည်တဲ့သရတရားနဲ့ပြည့်စုံမှာအခုကမ္ဘာလောကကြီးမှာလိုက်ကြည့်ရင်အဲဒီလိုဘုရားတရားသံဃာယရနာ၃ပါးကိုယုံကြည်တဲ့သရတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကသိညာတာမဟုတ်ဘူးနည်းနည်းပဲရှိသေးတယ်။နေမှာလည်းပဲသင်္ကန်းနေကြည့်ဖို့ရမိမိတို့ပါဖြစ်စေမိဖြစ်စေဒီလိုရင်းရင်းချာချာလည်းကြည့်ဦးမှာမရှိရင်တချို့တော့လည်းပဲသူများသားသမီးတွေကိတိမသားသမီးလို့ပြီးတော့ပြရတယ်ရှိတာပါပဲဒါလည်းကုသိုလ်တော့ရပါတယ်ဒါပေမဲ့လို့ကိုသားသမီးကိုမြည်ကိုအရှင်ပြုပေးရတာနဲ့တော့မတူဘူးပေါ့လေမျိုးသားဝမ်းမြောက်ဝမ်းသာခြင်းပဲအတူမနဲ့တော့မတူနဲ့ဒီမှာလိုက်ကြည့်ရင်အဲဒီလိုဘုရားတရားသံဃာယတနာ၃ပါးကိုယုံကြည်တဲ့တရားတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကသိညာတာမဟုတ်ဘူးနည်းနည်းပဲရှိသေးတယ်နေမှာလည်းပဲသင်္ကန်းလေးပြုဖို့ရမိမိတို့ပါဖြစ်စေမိဖြစ်စေဒီလိုရင်းရင်းချာချာလဲကြည့်အောင်မှမကြည့်ရင်တချို့တော့လည်းပဲသူများသားသမီးတွေကိတိမသားသမီးလို့ပြီးတော့ပြရတယ်ရှိတာပါပဲဒါလည်းကုသိုလ်တော့ရပါတယ်ဒါပေမဲ့လို့ကိုသားသမီးကိုမြည်ကိုအရှင်ပြုပေးရတာနဲ့တော့မတူဘူးပေါ့လေမျိုးသားဝမ်းမြောက်ဝမ်းသာခြင်းပဲအတူမနဲ့တော့မတူနိုင်ဘူးသင်္ကန်းမှာသာအများဆုံးရှိပြီးတရားကိုပေါ်ပြောလာတာဒီနေ့ဆောင်ညမြောက်နောက်ဆုံးညဘုရားလည်းပဲပြီးဆုံးနေပါပြီ။ပေါ်ပြောသွားတာတွေလည်း
ဖတ်ပြီးတော့ချစ်သက်စရာလည်းမရှိပါဘူးသူကသုံးနေပါအိန္ဒိယကတောင်းနေပြီဒါပေမဲ့လို့ဘုန်းကြီးကသဘာဝတိဖြစ်နေသားကတရားဝဲဖွင့်ထားတော့နောက်ဆုံးဏိဂုံးကျုံဖြစ်နေအပိတ်ကလေးလူတွေနဲ့ဘုန်းကြီးကနည်းနည်းတော့ပြောရအောင်ဆယ်နှစ်လောက်ဆိုရင်ဆုံးလောက်ပါပြီနဲ့တူပါတယ်ချိန်မကြပါဘူးကျေကြီးချက်ပြောနေလို့ဆိုပြောကြတော့ကုံတော့မကုံနိုင်ဘူးပေါ့ဒါပဲလေ။ဆယ်နှစ်လောက်ပြောလို့ကျင်းလုံလောက်ပါလို့။သဘာဝတိမိန်ခေါ်ဖြစ်နေပြောစဉ်ကသဘာဝ၄စကြဝဠာ၄တတ္တဝါ၄ဖြစ်ပြပုံကိုဗုဒ္ဓဝါရအရာရောသိပ္ပံဆရာတွေရဲ့ဝါရအရာရောဒီဓမ္မရသတရားထဲမှာပေါ်ပြထားတယ်ဆိုတာပါပါတယ်အဲဒီလိုပေါ်ပြထားတာဟာဘာအတွက်တုံးဆိုတော့အဲဒီတုန်းကလည်းကသတိပြုရဘုန်းကြီးကအရင်နေ့မိတော်ပြထားပါလေဒါချင်းချင်းညီညာဖို့ချင်းချင်းပြီးတော့ယူကြဖို့ရနှစ်ဖက်လုံးပြထားတယ်တစ်ဖက်ပတ်ဘုရားဝါဒဖက်ကကြီးတစ်ဖက်ပတ်ပြောသွားလို့ရှင်လည်းပဲဒါလည်းသဘာဝမကြောက်ဘူး။ဒိဗ္ဗံဝါရဘကားကြီးတဖက်ကပြောသွားရင်လည်းသဘာဝမကြောက်ဘူး။နှစ်ဖက်လုံးညီညီမျှမျှပေါ်ပြတဲ့နာရီပေါ်ပြရလိမ့်မယ်။အဲဒီလိုပေါ်ပြပြီးသွားမှနားထောင်တဲ့ပုဂ္ဂိုလ်တွေကပညာရှိတွေပေါ်တယ်။ရေးကြည့်တာပညာရှိတွေရေးကြည့်ပါလေ။ပြောလဲအခုဒီမှာတရားနာနေတဲ့ပုဂ္ဂိုလ်တွေကလည်းမဟုတ်ပါဘူး။နည်းနည်းပါးပါးတော့ပါရင်ပါမှာပေါ့။အဲရေးကြည့်တာကတော့သွေးသွားဖြစ်ပြီးနေတဲ့ပုဂ္ဂိုလ်တွေဟာခုဒီခါကလာသိမနေတာကိုတော်တော်ညံ့။အဲဒီလိုပုဂ္ဂိုလ်တွေအတွက်ဟာအရေးကြီးပါလေ။အရေးကြီးတာကဘယ်တရားအရေးကြီးအောင်ဆိုလို့ရှိရင်ဖြစ်ပညာဓာတ်တွေဗုဒ္ဓသာရဏာဝင်ကြနေကိုမလေ့လာဘူးတဲ့ပုဂ္ဂိုလ်တွေမတတ်သိတဲ့ပုဂ္ဂိုလ်တွေဆိုတော့ထားပါတော့ဒီပုဂ္ဂိုလ်တွေကတော့သူတို့ကမသိလို့ဆိုတော့ဘာမှပြောစရာမရှိပါဘူး။ရသော်တရားဟောတော်မူတဲ့ဒိဋ္ဌကစာတွေကိုသင်ကြားလေ့လာပြီးတတ်သိသလောက်တတ်သိသလောက်တတ်သိပြီးတော့နေတဲ့ပုဂ္ဂိုလ်တွေထဲမှာကိုသွေးသွားဖြစ်နေတယ်ကြည့်နေပါလေ။ဒီချိန်ကဘုန်းကြီးစီသာဆောင်ရောက်တယ်။ဒီပုဂ္ဂိုလ်ဟာတဏှာပုဂ္ဂိုလ်မဟုတ်ပါဘူး။အခုခေတ်အနေနဲ့ဆိုလို့ရှိရင်ဓမ္မစရိယအသင်တန်းမြင့်မြင့်အောင်ဒီလိုဆိုအောင်မြင်ထားတဲ့ပုဂ္ဂိုလ်တူပါပဲအဲဒီပုဂ္ဂိုလ်တူကဘုန်းကြီးစီစာရေးပြီးတော့ကိုမေးပါတယ်မာစီဆရာတော်ဒီဗုဒ္ဓဟောထားတဲ့တရားတွေအရာနဲ့တရားအားထုတ်လို့ရှိရင်ဒီလိုတရားတွေကိုရတယ်ဆိုတာကိုဆရာတော်ယုံကြည်ပါသလားတဲ့မေးတယ်အဲ့ဒီလိုမေးအကယ်၍မေးုံနဲ့မကဘူးသူကတောက်ဆက်တော့လာတယ်ခဏကဟိုဘုဒ္ဓမာသာပြောတာလို့လဲသူတော်မာလို့ကြပုဒ်ကဘုရားကိုဆရာလို့တို့လို့ပဲပါသေးတယ်နောက်ကနေပြီကယ်၍ဒီတရားတွေဟာအားထုတ်လို့လက်တွေ့မဖြစ်နိုင်ဘူးဆိုလို့ရှိရင်ဒီတရားတွေများများပွားကြောက်သွားလို့ပြကောင်းတယ်ဒီလိုလာတာကိုသူစမသေးဘူးသူစအဲ့ဒီလိုလာတယ်အဲ့ဒီတော့ဒီပုဂ္ဂိုလ်ဟာယဟမှာပဲစာပေတဲ့သူကောင်းတတ်တဲ့ပုဂ္ဂိုလ်ကသံမှုဝဲတဲ့ပုံတော်စလို့ဟိုရင်းအချောင်းအောင်တဲ့ပုဂ္ဂိုလ်မျိုးကောင်းကောင်းအောင်ထားတဲ့ပုဂ္ဂိုလ်ပါပဲသူကြီးလည်းသိတာတော့သိပါတယ်အဲ့လိုမေးတယ်ဒီပုဂ္ဂိုလ်ကဘာဖြစ်လို့ဒီလိုမေးရတော့ဆိုတော့အခုဒီခါကာလမှာသင်္ဓမရသဟောသွားတဲ့တရားတွေကပါတဲ့အတိုင်းပဲသိပ္ပံပညာတွေအတိုးတက်နေတော့သိပ္ပံပညာတွေနဲ့စပြီးတော့လက်တွေ့တွေပေါ်ပြလာတယ်အများကြီးရှိတယ်။အဲဒုံညာနေလို့အာဃာတရင်တွေလို့ယူရူတွေလို့အဲလာကိုဓာတ်ပုံရိုက်ယူစသည်ဖြင့်လက်တွေ့တွေပြထားတယ်ရှိတယ်။အဲ့ဒါတွေကိုတွေ့ပါများတော့သူတို့ဇာတိလောကကပုဂ္ဂိုလ်တွေလည်းပဲကိုတွေ့တာမရှိတော့သူတို့အသိဉာဏ်လေးတွေကမခိုင်ခံမဲပြည့်နေတော့
ဒါတွေလောကကပါတဲ့ဥစ္စာတွေသူတို့စွန့်ပြစ်ပြီးတော့ဟိုဟာတွေကပဲဟုတ်တော့ပဲထင်ပါရဲ့တော့ဘယ်လိုစိတ်တွေဝင်စားကုညာလက္ခဏာရှိပါတယ်ဒါကြောင့်မို့သူကဒီဟာမေးတယ်ကုညာလည်းရင်းမိပါတယ်ရင်းမိတော့ကုညာဘယ်နဲ့ပြန်လို့ဆိုသာတော့ပြန်လိုက်ပါတယ်ဦးစင်ကြောင်တော်မြတ်မြတ်တွေကြောက်တွေးမနေနဲ့ဒီမှာတရားဟောနေတာကမယုံကြည်ပဲနဲ့ပဲဟောနေမလဲဒီတရားတွေအားထုတ်ရင်ဒီလိုဒီလိုဖြစ်တယ်ဆိုတာအများအားထုတ်လို့အများတွေ့နေတာပဲမယုံကြည်ပဲနဲ့ဟောတာမဟုတ်ဘူးသေချာချာယုံယုံကြည်ကြည်နဲ့တကယ်တွေ့နေတဲ့တရားတွေဟောနေတာပြီးတော့တောင်တော်များများတွေလျှောက်တွေးမနေနဲ့ကိုယ်တိုင်လည်းတရားဆိုတာအားထုတ်ကြည့်ရောအားထုတ်ကြည့်လို့ကြည့်ရင်ကိုယ်တိုင်တွေ့ရမှာပဲဒီတိုင်းကြောက်စဉ်းစားနေလို့ကြည့်ရင်တော့မဟုတ်တာတွေလည်းရောက်ကုန်နေမယ်လို့ဘုရားတတိပြေးတဲ့အနေနဲ့ဒီလိုပဲပြန်ကြားလိုက်ပါလေ။အဲဒီတော့ဇီယာတွေကအခုနေခါကာလမှာဟောဖို့ရည်ကြီးပါတယ်။တချို့ဘုရားစာပေဘက်ကနေပြီးလေ့လာတဲ့ပုဂ္ဂိုလ်တွေကလည်းဘုန်းကအရှင်ဓမ္မသစ္စာပြောသလိုပဲကိုတရားမှကိုတရားဆိုပြီးသူများဥစ္စာတွေကိုပြစ်ပြစ်ခါခါဒီလိုနေတဲ့ပုဂ္ဂိုလ်တွေကလည်းရှိပါတယ်။ဘာမှကိုလှည့်မကြည့်ဘူး။ဘာတွေအကုန်လုံးအသုံးမချဘူးဆိုပြီးပြောတာ။သူလည်းပဲရလို့မကောင်းဘူးသူစားလက်တွေ့နေပြရတယ်ပြီးတော့သူဟာလည်းပဲယူတဲ့လားယူရလိမ့်မယ်ဒါပေမဲ့အဖေတွေရှိတယ်သူလည်းရှိတာပဲဟိုမှာအိန္ဒိယမှာဟိုတချို့ကိုယ်တော်တွေကအဒီသာသနာသက်ဝင်ပြီးတော့သာသနာတော်ဝင်ရပြီးတော့ဆွေးကြမျိုးရပြင်လာတယ်ရှိတယ်အိန္ဒိယမှာဒီနှစ်ပါးသုံးပါးလောက်ရှိတယ်မှာလေညာညာတော့မရှိဘူးအဲဒါအဲဒီညာစွာဘုရားရဟုလာကိုကြီးမြောက်တာတဲ့ဗုဒ္ဓရတနာရှင်ကဓမ္မနုခတရားဖြင့်ကြီးမြောက်လိုက်တာစင်တာမဏေလေးဖြင့်ကြီးမြောက်အကောင်းဆုံးကြီးမြောက်တာပဲအဲ့ဒါလိုလိုပဲဟိုတုန်းကတော့စင်တာမဏေပြုပေးလိုက်ဆိုတော့စင်တာလေးပုဂ္ဂိုလ်ကသင်္ကန်းလေးသတိကလေးကြာပြီးတော့သူသင်္ကန်းဘုရားမှာအခုလိုတကားလေးနဲ့ဈေးဆိုင်နဲ့သွားဝယ်ကြမကြည့်ဘူးမဝယ်ရပါဘူးလေဘာမှဒီလိုဟိုသင်္ဃာတွေဘာတွေနဲ့ဆွန့်ကျွေးရတာမလုပ်ရပါဘူးသာဒီလိုလုပ်တဲ့ဟာတွေလည်းရှိပါတယ်ဟိုတုန်းကအကြီးကျယ်လုပ်တာလည်းရှိပါတယ်ဒါအကြီးကျယ်မလုပ်တဲ့ဥစ္စာတွေကတော့အဲဒီမှာဓမ္မရိဗုဒ္ဓရာကောင်းရိပ်ပြီးတော့သင်္ဃာဝတ်ပေးတာပဲဒါနဲ့သူကရာဟုလာကိုရင်လေးရှိတယ်ခုနှစ်နှစ်သားလေးငယ်လေးရှိတယ်ကြီးပြီအဲဒီကစင်သားမေပြုနောက်တဖြည်းဖြည်းနဲ့ကြီးလာတရားနှလုံးသွင်းအားထုတ်နောက်ယဟန်ဖြစ်နောက်ယဟန္တာဖြစ်ပရိနိဗ္ဗာန်သံသွားပြီဆင်းရဲခါတင်ကြီးသွားပြီအကောင်းဆုံးမြတ်ဆုံးမူရရတော့အဲဒါကိုမြတ်စွာဘုရားကသားတော်ရာဟုလာကြီးမြောက်တာရှင်သာမဏေဖြစ်နေကြီးမြောက်တာအမြတ်ဆုံးသောကြီးမြောက်ခြင်းဖြင့်ကြီးမြောက်တော်မူသည်ထို့သူပဲအခုဒကာကြီးဦးခင်တို့မိမိတို့ဤမိတို့ဤသားတွေမြတ်စွာဘုရားဤသာသနာတော်တွင်မှာရှင်သာမဏေဖြစ်ကြီးမြောက်ရတယ်ဆိုတာမြတ်စွာဘုရားကသာတော်ရာဟုလာကြီးမြောက်သလိုပဲတို့အများဆုံးကြီးမြောက်ရတာပဲအောင်ပြုအောင်ကိုရင်လေးတွေကတော့သိပြီမှမဟုတ်ကျွန်တော်ကြီးမှတူဒါပေမဲ့လို့သူတို့တရားလေးပါတွေတော့အထူးအောင်ခုနပြောတဲ့69ပါးတရားတွေရတဲ့နေရာရအောင်လို့ဆရာတွေကကိုရင်တွေထိမ့်သိမ့်တဲ့ဆရာတွေကသူသင်ပြပေးပါနော်ရတဲ့ရတဲ့စာလေးပါလေးလေးဆရာကြီးပို့လို့ပါတော့လေအဲ့ဒါလေးလည်းသင်ကြပေးရသူတို့ဒီခါပဲပြင်ရအဲ့ဒါဓမ္မနုဘတရားချင်းချင်းမြောက်တာဤမေသူဒွေသူအနုဘေသူဤနှပါတော့ချင်းမြောက်ခြင်းတို့တွင်ဒီရန်ရောရန်ဓမ္မနုဘအကျဉ်တရားချင်းချင်းမြောက်ခြင်းဤအတ္တိဧတံအယံပရိကအယနုဘောဤတရားဖြင့်ရှင်မြောက်ခြင်းကိုတရားဖြင့်ရှင်မြောက်ခြင်းကိုဧကံဧကောမြတ်သည်ဟု၍အခါရတိဟောကြား၏အဲတရားဖြင့်ရှင်မြောက်ခြင်းကအမြတ်ဆုံးပဲပစ္စည်းဖြင့်ရှင်မြောက်တာလည်းကောင်းတော့ကောင်းပါပဲရှင်မြောက်ရတာပစ္စည်းဖြင့်လည်းပဲမိမိတို့ဤသာသမီတွေကြီးပွားအောင်ပြင့်နေအောင်ရှင်မြောက်ရပါတယ်ဒါပေမဲ့လည်းအဲ့ဒါတော့တဘွားတာပဲတရားရင်ကြီးမြောက်တာကတော့သံဃာလုံးကြီးပွားဖို့ဒါကြောင့်မို့အခုမိမိတို့ဤသားကိုမိမိတို့ဤသားမျိုးတွေကိုမြတ်စွာဘုရားဤသာသနာတော်မှာရှင်သာမဏေဖြစ်နေအများဆုံးသောကြီးမြောက်ခြင်းတို့ရှင်ရပါပြီလို့အာပြုရတယ်ဒါက
ပုဂ္ဂိုလ်အနေနဲ့ကြီးမြောက်တာသာသနာတော်အနေနဲ့ကြီးမြောက်တာကတော့သာသနာတော်ကိုပစ္စည်းချင်းလူသားမှာကပစ္စယနုဂ္ဂဟသာသနာဓမ္မတွေကျင့်တာကဓမ္မနုဂ္ဂဟလို့ဆိုတယ်အဲသာသနာတော်သွားသင်္ကားစသည်ဖြင့်ထောက်ပံ့လူသားနဲ့ဆိုလို့ရှိရင်ကပစ္စယနုဂ္ဂဟသာသနာဓမ္မတွေကိုယ်တိုင်ကျင့်တယ်မြတ်စွာဘုရားဟောကြားတော်မူတဲ့တရဏဂုံ၃ပါးယိုသေးသေးသောက်တည်ပြီးတော့ကျင့်တဲ့တရားလင်အာကိုရာတရားတန်ခါလင်အာကိုရာနှလုံးသွင်းပြီးတော့လေးလေးစားစားနဲ့တရဏဂုံသောက်တည်တယ်။၅ပါးသီလတွေယိုသေးသေးလေးလေးစားစားနဲ့ကျင့်တယ်။ဒါလည်းဘုရားဆုံးမတွေပါပဲကျင့်နေတယ်။တရားရှင်ကြီးမြောက်နေတာပါပဲသာသနာတော်။ဒါရက်တိုးတက်ပြီးတော့7ပါးသီလသောက်တည်ကျင့်သုံးတယ်။ဒါရက်တိုးတက်ပြီးတော့သမထဝိပဿနာဘာဝနာတရားတွေအားထုတ်တယ်ဒါကတော့မြင်လားဘာဝနာတရားတွေအားထုတ်ပြီးတော့ဝိပဿနာဉာဏ်နဲ့အစဉ်စဉ်တိုးတက်လာတယ်ဆိုရင်မြင်လာတာပေါ့ဉာဏ်ဝိပဿနာဉာဏ်တိုးတက်တယ်လို့မြင်လားအရိယာမေဖို့ကိုရောက်တယ်ဆိုရင်လည်းကြောကြံပြူတာတော့အမြင်ဆုံးရောက်တယ်အဲ့ဒီတန်ရောက်မိမိကိုယ်တိုင်တရားကျင့်တာလည်းပဲချင်းမြောက်တာပဲတဲ့သာသနာတော်ကိုဆက်စော်ပြရတာအလိုရှိဒါကိုပို့ပြီးတော့အလိုရှိမတ္တဝါတွေအကုန်လုံးမြတ်စွာဘုရားဤတရားတော်တွေကိုလိုက်နာပြီးကျင့်မယ်ဆိုရင်ဒါအကောင်းဆုံးပဲသူကအကျိုက်ဆုံးပဲအဲဒီဓမ္မနုခတရားချင်းရှိမောက်ချင်ရမြတ်တယ်နောက်ပြီးတော့ကိုယ်တိုင်ကျင့်တာမဟုတ်ဘူးတဲ့သူများတွေကျင့်အောင်လို့လည်းဟောပြောတိုက်တွန်းပေးတယ်တဲ့ကိုယ်နဲ့ဆက်တဲ့ပုဂ္ဂိုလ်တွေသီလသောက်တည်ခြင်းအောင်ဥပုသ်ဆောင်ခြင်းအောင်ဉာဏ်ကြားဟောပြောပေးဘူးလို့ကိုယ်ရင်သံဃာဝတ်ခြင်းအောင်ဉာဏ်ကြားဟောပြောပေးတရားအားထုတ်ခြင်းအောင်ဉာဏ်ကြားဟောပြောပြီးတော့ပေးတရားထုတဲ့ပုဂ္ဂိုလ်ကြီးအာထုံနိုင်အောင်ထောက်ပံ့တယ်။အဲဒီဥစ္စာတွေကဓမ္မနုခကြီးတရားချင်းရှင်းရောက်တာဒီသာသနာတော်ဒီလိုရှင်းရောက်တာရှိမှလည်းပဲသာသနာဓမ္မတွေကျင့်တဲ့ပုဂ္ဂိုလ်တွေရှိအဲကျင့်တဲ့ပုဂ္ဂိုလ်တွေရှိမှသာသနာတော်ကြီးတည်ရမှီတော်နေတယ်။ဒါကြောင့်ဒီနေ့ဒကာကြီးဥက္ကယမှုရှိတဲ့ရှင်ဒကာရှင်မအလူဒကာအလူမတွေအကုန်လုံးစုစုပေါင်းပေါ်တယ်။ငါတို့ဤတန်ကြီးဖြစ်တဲ့သူငယ်တွေကိုပစ္စယအနုကဓမ္မအနုကနှစ်ပါးတို့နဲ့ဓမ္မအနုကဖြင့်တို့မြတ်သောရှင်းမြခြင်းနဲ့ရှင်းမြပါပါပြီ။နောက်ပြီးတော့သာသနာတော်ကိုရှင်းမြပါမှာလည်းပဲပစ္စယအနုကလည်းပါတယ်ဓမ္မအနုကလည်းပါတယ်နှစ်မျိုးလုံးရှင်းမြပါပြီ။ဓမ္မအနုကအမြင့်များခြင်းနဲ့တို့ရှင်းမြပါပါပြီလို့အာရုံပြုပြီးဝမ်းမြောက်ဝမ်းသာဖြစ်ရ။အဲဒီလိုရှင်းမြောက်တော့အခုစင်တာနေပြုသွားတဲ့ပုဂ္ဂိုလ်တွေမှာမြတ်စွာဘုရားဤသာသနာတော်မှာမြတ်သောရှင်းမြောက်ခြင်းဖြင့်ရှင်းမြောက်လို့မြတ်သောဖြစ်ကိုရတယ်မြတ်သောဖြစ်ကိုရသွားတာဘယ်လိုလုံးဆိုလို့ရှိရင်ဒီဝိဇ္ဇာတို့သရဏတို့နဲ့ပြည်စုံတာဟာမြတ်တယ်လို့ဆိုပါတယ်ဝိဇ္ဇာသရဏနဲ့ပြည်စုံတဲ့ပုဂ္ဂိုလ်ဟာမြတ်တာပဲတဲ့လောကထဲမှာသတ္တိယောသေထောဇနေတတမေရေကုတ္တပိတာရိနောဝိဇ္ဇာသရဏသမ္ပန္နောသောတိထောဒေဝမာနုတိသတ္တိယောတိထောဇနေတသမိန်ရေကိုတာပိသာရိနောရေအရှင်ပုဂ္ဂိုလ်တို့သည်ကိုတာပိသာရိနောအမျိုးအနွယ်ကိုစင်လျှောက်၍အောင်းမေစင်ညင်တကုန်၏သေတုသောမျိုးနွယ်စင်ရင်မျိုးနွယ်ကိုစင်လျှောက်၍အောင်းမေသောပုဂ္ဂိုလ်တို့တွင်သတ္တိယောမင်းမျိုးဖြစ်သောပုဂ္ဂိုလ်သည်ဇနိတသမိန်သတ္တလောကလူလောက၌သေထောအထုသဖြင့်ချီးမွမ်းအမြင်များလာပါ၏အဲလောကနဲ့ဘယ်ကနေပြီးတော့အမျိုးနဲ့လိုက်ပြီးတော့သင်္ကြန်တဲ့ပုဂ္ဂိုလ်တွေရှိတယ်သာသဘာအမျိုးဘောဓမာအမျိုးကုဏ္ဏညအမျိုးကိစ္ဆနာအမျိုးစသည်ဖြင့်ပေါ့အမျိုးအနွယ်နဲ့တို့မျိုးနဲ့မြတ်တယ်လို့ဒီလိုအသိမှပြုဆိုတာရှိဒါအထူးအချင်းတော့အိန္ဒိယနိုင်ငံမှာရှိပါသူတို့နိုင်ငံသိမရှိဘူးအိန္ဒိယနိုင်ငံမှာအများကြီးရှိတယ်ပြည်နိုင်ငံလည်းရှိပုံပေါ်ရဲ့သူတို့လည်းပဲအနွယ်တွေနဲ့နာမည်တွေပေးတာဒါပေမဲ့အိန္ဒိယကပို့ပြီးတော့ရေးကြည့်တယ်အိန္ဒိယကတော့အမျိုးကြီး၄ပါးရှိအမျိုးကြီး၄ပါးမှာအမျိုးမြတ်တဲ့ခတိယမင်းမျိုးယမနပုံနာမျိုးတွေကသူတို့ကထပ်တန်းကြပြီးတော့ဒီပြင်ဝိသသူကျွယ်မျိုးတွေဆိုတာကတော့တော်တော်အောက်တန်းကြပြီသုဒ္ဓဆိုတဲ့စင်ရသားမျိုးတွေညာဘဲမှအသုံးချလို့မရတော့သူကတော်တော်ကိုဟာမကြောက်သူတို့နှိမ့်ချတာတကယ်လားဘာမှလူရောင်ဝင်တော့ဘူးနှိမ့်ချတယ်အဲဒီသုဒ္ဓစင်ရသားမျိုးတွေမှာအပဖြစ်လို့ရှိရင်
ဒီလိုဟာလူကြီးလူကောင်းကြည့်အောင်ဖြစ်နိုင်တော့ဘူးဆက်တန်းဘယ်နဲ့မှမတက်နိုင်တော့ဘူးသူကကြကြတာပဲတော့ခဲ့တယ်ဟောဒီဟိုမှာလည်းဒီလိုလေးထားလေးနည်းနည်းရှိဒီဟိုမှာလည်းအမျိုးသားအမြနဲ့အနိုင်နဲ့သူတို့မျိုးကြီးလေးပါတော့မဟုတ်ပါဘူးသူတို့ကတမျိုးပဲသူကအဲ့ဒါဇာနိုင်နဲ့အမျိုးနိုင်နဲ့လူမျိုးတွေကဖြစ်လာလို့ချင်းအဲ့ဒီပုဂ္ဂိုလ်ဟာသူကထဏမကြဘူးသူလူကြီးမဖြစ်နိုင်ဘူးလူကြီးတယ်ပဲဟုတ်လိမ့်လို့မျိုးသားသင်္ကန်းဝတ်လာတောင်မှသူကလူကအယူသေးမပေးခြင်းဘူးပဲလူလူကိုယ်တော်အဲ့ဒီပုဂ္ဂိုလ်ကယူသေးအောင်မလို့ဖြစ်သူဒီလိုဖြစ်နေစိတ်ဓာတ်တွေလည်းတော်တော်ကြာဆင်းနေအဲ့ဒီပုဂ္ဂိုလ်တွေကအမျိုးများတဲ့ပုဂ္ဂိုလ်ထထမ်းကြတဲ့ပုဂ္ဂိုလ်တွေနဲ့တွေ့ရင်သူစကားရဲရဲတင်းတင်းမပြောဘူးသူကဒုက္ခများတယ်တော်တော်အဆက်ဆက်ကနေပြီးနှိမ့်လာတော့လူတွေကအလုံးလုံးနှင်းကြနေတာကိုစိတ်ဓာတ်တွေကြာဆင်းတယ်တော်တော်ဟာမကြောက်ဒီလိုအဲ့ဒီအမျိုးညနဲ့အမျိုးတွေကနေပြီးရဟန်းဖြစ်နေကျင့်သီလတွေပါလေကောင်းပါလေစာပေဘူးသူတို့လည်းကြည့်ပါလေဒါပေမဲ့လို့သူကပြိတ္တာတွေပါတယ်မှာရဲရင်မပြောဘူးမဟုတ်ဘူးလို့လူတွေကလည်းသူခေါ်ပေမဲ့တဲလည်းမသေးစားဘူးအဲ့ဒီလိုအမျိုးညနဲ့လို့ချင်းကြားတာပဲသူကအဲဒီလိုမှအိန္ဒိယမှာလည်းဒီလိုပါပဲအဲ့တော့အမျိုးအနွယ်ကိုလိုက်တဲ့ပုဂ္ဂိုလ်တွေကငါအမျိုးများတယ်ငါအမျိုးများတယ်လေဒီလိုယူဆကြတယ်တဲ့အဲဒီလိုယူဆတဲ့ပုံစံတွေထဲမှာတကယ်များသာကတော့ခတ္တိယမျိုးပဲခတ္တိယဆိုတာဒီလိုမှအုတ်ထုတ်တဲ့မင်းမျိုးတွေပေါ်တယ်အာနာပိုင်မင်းမျိုးတွေသူတို့ကလူနည်းစုပါနည်းနည်းပဲရှိတယ်သိမြင်များသူတို့ကလူနည်းစုဆိုတော့သူတို့ကလည်းအုတ်ထုတ်တဲ့အထက်တန်းကလူတွေဆိုတော့သူတို့ကစိတ်ဓာတ်ကလည်းမြင့်နေတော့တပါးသောအမျိုးတွေနဲ့လည်းမရော့ချက်ဘူးအမျိုးသမီးတွေပါတယ်လည်းတောင်းနေမှုရှိဒါကြောင့်သူတို့မျိုးကအမျိုးသားမယ်လို့သွားမှာပေါ့ဒါကြောင့်မြတ်တယ်ခတ္တိယမျိုးဟာမြတ်တယ်ဒိဉ္ဇဉ်မျိုးတွေကတော့လူများစုမျိုးတွေဆိုတော့ဘယ်လိုဆောင်ကြီးတွေဆိုပေမဲ့လူသူစားသိကြတော့မပတ်နိုင်ဘူးကိုညွှန်းတော်ခြင်းတွေပါလေရှိပြီးတော့ခတ္တိယကအုပ်ချုပ်တဲ့ပုဂ္ဂိုလ်ဆိုတော့အုပ်ချုပ်တဲ့အာဏာရှိတဲ့ပုဂ္ဂိုလ်ဆိုတာလောကအလေးပြုရတာပဲပဲဖြစ်ဖြစ်ဒီလိုလားဘယ်မှာပဲဖြစ်ဖြစ်အာဏာရှိတဲ့ပုဂ္ဂိုလ်အလေးပြုရတယ်အလေးမပြုလို့လည်းမဖြစ်ဘူးဒါတော့မို့အမျိုးမြတ်တယ်လို့အမျိုးအနွယ်လိုက်ပြီးတော့အမြတ်ရွေးချယ်တဲ့လူလောကမှာခတ္တိယမျိုးဟာမင်းမျိုးဟာဒီနဲ့မြတ်တာပဲဗာမတိပြမကြီးကလောကကြီးကြည့်ပြီးသူအဆုံးပြပေးမြတ်စွာဘုရားကလည်းပဲလက်ခံနေဟုတ်တယ်ဒါမှန်နေဝိဇာသရဏသမ္ပန္နောသောတိထောဒီဝမာနုသေရော့ခြင်းပုဂ္ဂိုလ်ဝိဇာသရဏသမ္ပန္နောဝိဇာသုံးပါးဝိဇာ7ပါးသရဏ15ပါးနဲ့ပြည့်စုံသောဒဝိဇာသရဏနဲ့ပြည့်စုံသောပုဂ္ဂိုလ်သည်ဒေဝမာနုသည်နာနဲ့တကွာသောလူလောက၌သေထောသူသဖြင့်ချီးမွမ်းအများဆုံးပါပေ၏ဝိဇာသရဏနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်အများဆုံးပဲလောကမှာခုနကဟာကတော့ဒီလူလောကတွေအခုကတော့လူလောကရနာလောကတလောကလုံးမှာဝိဇာသရဏနဲ့ပြည့်စုံတာအများဆုံးပါပဲအမျိုးအချင်းဗာမျိုးပဲဖြစ်ဖြစ်ခတ္တိယမျိုးဖြစ်ဖြစ်ဗေမနာမျိုးဖြစ်ဖြစ်ဝိသအဲဒီအလေအလာတန်းသာလူမျိုးပဲဖြစ်ဖြစ်သုဒ္ဓအောက်တန်းကပဲဖြစ်ဖြစ်တနိုင်လို့သူတော်သားမျိုးဗာမျိုးပဲဖြစ်ဖြစ်ပေါ့လေဘလောက်အောက်တန်းကြတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဝိဇ္ဇာသရဏနဲ့ပြည့်စုံရင်မြတ်တယ်ဝိဇ္ဇာသရဏမပြည့်စုံလို့ရှိရင်မမြတ်ဘူးသူကဒီလိုဆုံးကြတယ်ခန္ဓာခတ္တိယမျိုးမြတ်တယ်ဆိုတာကလောကတွင်ဂုံရှိတာကိုပြောတာကိုအမှန်စင်စစ်တော်သူဟာမြတ်တဲ့အတွက်အပေလေးပါးကလွတ်ပလားလို့မေးရင်မလွတ်ဘူးအပေလေးပါးကမလွတ်ဘူးမြတ်တဲ့အတွက်သိပြီးတဲ့နောက်ကိုကိုလိုရှိတဲ့အတိုင်းနာဖြစ်နိုင်မလားဗြဟ္မာဖြစ်နိုင်မလားဘယ်လိုလဲမဖြစ်နိုင်ဘူးသူကအားလို့ဆိုတာသွားမှာသူအကုသိုလ်ကံတွေအကျိုးပေးပဲလေးပါလေကြောက်အောင်မှာဒါတော့ဖတ္တိယမြတ်တယ်ဆိုတာလောကတွင်ဘုံရှိတာနောက်သားနေရာတော့ဘာမှအကုစရာမရှိဘူးအဲ့ဒီခုဝိဇ္ဇာသရဏနဲ့ပြည့်စုံတဲ့သူရဲ့ပုဂ္ဂိုလ်ကတော့သူကအသင်္ထာဝရမြတ်သွားတယ်အခုမြန်မောက်တင်လည်းပဲမြတ်တယ်။နောက်သားမယားဘွားတွေမှလည်းအောက်တမ်းမကြတော့ဘူး။အောက်တမ်းမကြတော့ဘူး။တစ်ဆင့်တစ်ဆင့်မြင့်မြတ်သွားဖို့ရပဲ။အဲဒါကြောင့်ဝိဇ္ဇာသရဏသမ္ပန္နနဲ့ပြည့်စုံမှုကလိုတယ်။ဝိဇ္ဇာသရဏသမ္ပန္နဆိုတာဝိဇ္ဇာကဝိဇ္ဇာ3ပါးဝိဇ္ဇာ7ပါးသရဏကသရဏ35ပါးရှိရဲ့။အဲဒီတရားတွေနဲ့ပြည့်စုံမှာ။ဒီတရားတွေနဲ့အကုန်ဖြစ်ဖြစ်ဒစိတဲ့ပိုင်းဖြစ်ဖြစ်ပေါ့လေ။ပြည့်စုံမှာလေ။ဒါလေးတွေအဆုံးကြပါလေလား။တရားထုတဲ့ပုဂ္ဂိုလ်တွေလည်းသုံးကြတယ်။တရားအမထုတဲ့ပုဂ္ဂိုလ်တွေလည်းသုံးကြပါတယ်ဝိဇ္ဇာသရဏတွေငါသုံးကြတယ်။ဝိဇ္ဇာက
အထူးသဖြင့်သိတတ်တဲ့တရားကိုသူသူချာချာသိတတ်တဲ့တရားညာမှာပဲညာပညာဝိဇ္ဇာသရဏဆိုတာကတော့အခြေခံရောက်စေတာလေကိုလိုရရောက်စေတဲ့တရားသရဏဝိဇ္ဇာသရဏဝိဇ္ဇာကမျက်စိနဲ့တူပြီးသရဏကအခြေနဲ့တူပြီးခြေမရှိရင်ကိုကိုသွားကြံမသွားနိုင်ဘူးဒါတော့ကျိုးနေမယ်ဟုတ်လားဒါတော့ပြနေမယ်ဒါတော့မဆုံးမသာဖြစ်နေမယ်သွားနိုင်ဘူးလို့ကြည့်ရမသွားနိုင်ဘူးမေရအန္တရာယ်ရှိလို့တိတ်ချောင်းနေမယ်လို့တို့မချောင်းနိုင်သူကသူဆိုလို့ရှိရင်တော့ဘယ်မှမသွားနိုင်ဘူးခြေကောင်းမှုရခြေတာမှုရလည်းလို့ခြေကကောင်းနေပဲမျက်စိမရှိကြံလဲခက်ပြန်တာပဲဘယ်သွားမှမသိဘယ်သွားမှမသိခက်တာလဲလို့ဆိုတာသူများကလည်းညောင်းတဲ့ပုံပုံကြီးနေအဲလူကြီးရရောက်ဖို့ဖြစ်ပါလေသူခေနာဘာစီမှလည်းမသိဘူးဘယ်လိုကောင်းမှလည်းမသိဘူးမျက်စီမရှိရင်လည်းဒါဖြစ်တာပဲအဲခြေတော်လည်းကောင်းမှုလိုတယ်မျက်စီလည်းရှိဖို့လိုတယ်ဒါလူတွေကိုငဲ့တယ်ဖို့ဆိုလို့ရှိရင်ဝိဇ္ဇာကမျက်စီနဲ့တူတယ်သရဏကအတောင်နဲ့တူတယ်အတောင်ကတောင်ရှိမှငဲ့တယ်ပြန်ပြင်းတယ်ဘေးရန်တည်းရှိဒုက္ခနဲ့သူတို့ပြန်သွားတယ်ကိုလိုရှိရလည်းသူတို့ကဒုက္ခနဲ့ဒုက္ခနဲ့ပြန်ပြန်သွားတယ်အတောင်ရှိတော့အတောင်ကျိုးနေမယ်အတောင်ကမဆုံးမသာဖြစ်နေမယ်ဆိုရင်ခင်ဗျာမသွားနိုင်ဘူးဒုက္ခပဲ။ညာလူလာလို့ရှိရင်ဘယ်မှပြင်းနိုင်ပြစ်ရတာလဲသူက။မျက်စိကမမြင်လို့ရှိရင်လည်းအဲ့ဒါခက်သေးတာပဲ။တောင်ပဲလို့ကောင်းနေတယ်မျက်စိမမြင်ရင်လည်းကိုလိုရှိရတော့ဘူးခက်။အဲ့ဒါကြောင့်ငှက်နဲ့ဥပမာပြောမယ်ဆိုရင်ဝိဇ္ဇာကမျက်စိနဲ့တူပြီးသရဏကအတောင်နဲ့တူပြီးအတောင်ကောင်းမှုလည်းလိုတယ်ခင်ဗျာ။မျက်စိကောင်းမှုလည်းလူဆိုလို့ရှိရင်တော့ဝိဇ္ဇာကမျက်စိနဲ့တူပြီးသရဏကခြေထောက်နဲ့တူပြီးခြေထောက်ကောင်းမှုလည်းခြေထောက်သာမှုလို့ခြေထောက်သာမှုလို့ကြည့်ရတော့မျက်စိကလည်းမြင်မှုရလို့မြင်မှသူအကောင်းဆုံးရွေးချင်တယ်အဲဒီတော့အဲဒီဝိဇ္ဇာသရဏနှစ်ပါးနှစ်ခုလုံးလိုပါပဲအခြေခံခြင်းနဲ့ဝိဇ္ဇာအပညာဒူးနဲ့သရဏအခြေခံခြင်းနှစ်ခုလုံးလိုပါတယ်ဝိဇ္ဇာဆိုတာဘာတွေတော့ဆိုလို့ချင်းသုံးပါးဝိဇ္ဇာပုရိအာပညာဉာဏ်ဉာဏ်မျက်စိသူဒီအာနဲ့ပြည့်စုံပါလို့ဆိုတော့ဒီကပေရီမှာရေးရစီတယ်အဲဒါဒါပဲဝိဇ္ဇာ၃ပါးဆိုတာဒါပဲအဲဆိုရကြကြမှာ၃ပါးဝိဇ္ဇာ၃ပါးဝိဇ္ဇာသူဒီအာပညာညာမျက်စီ၃ပါးဝိဇ္ဇာသူဒီအာပညာညာမျက်စီ၃ပါးဝိဇ္ဇာကုဋ္ဌိအာပညာညာမျက်စီသို၃ပါးဝိဇ္ဇာဝိဇ္ဇာ၃ပါးတဲ့ဘာလို့ဆိုပုရိအာပဲပုကဥပေနိဝါသဉာဏ်ဒီကဒိဗ္ဗစကုဉာဏ်အာကအာသဝခယဉာဏ်အတုပေါက်လေးတွေအခုကာလမှာဟိုတဲ့နေကအခုဖြစ်သုံးနေရှိပါပဲအဖွဲ့တွေပါလေအဲဒါတွေကလုံးတလုံးနေနာမည်တွေဒါတွေကသောသောကမှတ်မှတ်လို့ရှိရင်မဒီဘူးကျဘာမှမလုပ်တလုံးတလုံးနေပြီးတော့ပဲသူကဖာရာလာတို့ဘာတို့ညာတို့ဘောလေဒုစရီအဲပါပါကတို့ဘာလေဒုစရီဆိုသောသောကလိလာမထားလို့ကျင်ဒီမသိဘူးသူကဒါလိုပဲဒီမှာလည်းကုဒီအာလားလိလာသာမကျင်ပါဘူးကဥပ္ပေနိဝါသဥပ္ပေနိဝါသဆိုရှင်းဝဟောင်းနေပြန်ပြီးမြင်နိုင်တဲ့ညာသမထဇံတရားတွေအထုတ်ရင်ဇံရတဲ့အခါမှာလိလာပါများရင်ပုဂ္ဂိုလ်နိဗ္ဗာန်သာခြေဘွားဟောင်းနေဆိုတာမြင်နိုင်တယ်။ခြေဘွားဟောင်းနေ။သာသနာ့ရင်းသာဟုတ်ပါဘူး။သာသနာ့ဘာပုဂ္ဂိုလ်တွေလည်းမြင်ပါလေဒီပုဂ္ဂိုလ်နိဗ္ဗာန်သာ။သာသနာ့ဘာကသာသနာ့ဘာကပုဂ္ဂိုလ်တွေလည်းမြင်တာပဲခြေဘွားဟောင်းနေဘေဘွားကဘာဖြစ်ခဲ့တယ်လဲဘွားကဘာဖြစ်ခဲ့တယ်စသဖြင့်အဲဒါခြေအောင်ဘွားတွေအများကြီးမြင်နိုင်တယ်သူဘွားအရာအထောင်သောသူကဘာနဲ့ခြေပြီးတော့ကဘာ50တောင်မြင်နိုင်တယ်သာသနာ့ဘာ။သာသနာ့ရင်းမှာဆိုရင်တော့ဘုရားတည်သားတွေဘုရားလက်ထက်တုန်းကယန္တာပုဂ္ဂိုလ်တွေရှိတယ်အဲမထေရကြီးတယ်မျိုးသမီးတွေလည်းပဲသီရိမတွေဆိုတာရှိတယ်အမေသူတို့မြင်နိုင်တယ်သ
ကဘာ40ပဲကလိမ္မာကဘာတရားကဘာတစ်ထောင်မကဘူးသူကြည့်အောင်နေအကုန်လုံးကြောက်နေပုဝေနေပါလို့မနာကောင်းပါလေအခုလည်းပဲတရားထုတ်လို့ရှိရင်အဲ့ဒါတော့မဟုတ်တော့အတော်တန်တို့မြင်နေအမေသူဟန်ကြကြီးသူကလည်းတို့ပုဂ္ဂိုလ်တိုင်းတော့လည်းမဟုတ်ဘူးတို့သမားကြီးအားကောင်းပြီးတော့လိလမရလာတဲ့ခါကျတော့ကြည့်အောင်လေးပါလေပြန်ပြီးတော့သူပေါ်လာရှင်းပေါ်လေပြန်ပြီးတော့တွေ့တာကိုယ်ပဲနိဝါဒညာနဲ့ဈေးဘွားဟောင်းကိုအောင့်မင်းနိုင်တဲ့ညာ။ဒါဆိုသားမအောင်လို့ဈေးဘွားဟောင်းကိုအောင့်မင်းနိုင်တော့ညာကိုကိုယ်ပဲနိဝါဒဟုခေါ်သည်ဈေးဘွားဟောင်းကိုအောင်မေ့သိနိုင်သောဉာဏ်ကိုကိုယ်ဝေနိဝါဒဟုခေါ်သည်ဈေးဘွားဟောင်းကိုအောင်မေ့သိနိုင်သောဉာဏ်ကိုကိုယ်ဝေနိဝါဒဟုခေါ်သည်အဲပုဒ်ဒီအာမကိုယ်ဝေနိဝါဒဈေးဘွားဟောင်းကိုပြန်ပြီးအောင်မေ့နိုင်တာကိုယ်ဝေနိဝါဒညာဒီကဒိဗ္ဗစက္ခုဒိဗ္ဗစက္ခုဒိဗ္ဗကနတ်နဲ့ရှိတော့စက္ခုကမျက်စိနာမျက်စိပေါ့နာမျက်စိလားများလို့ပဲကိုလိုရှိရကြည့်ရင်မြင်နိုင်တယ်တဲ့ဥစ္စာအနီအဝေးအနီအဝေးအကြီးအသေးအကွယ်ကရှိနေတာတွေရောဘာတွေရောအကုန်လုံးသူကမြင်နိုင်တာကိုဒိဗ္ဗစက္ခုညာသူတရားထုတ်တဲ့ခါကလာလေတချို့တော်တာလေးမြင်လာကြည့်ရတယ်။အဲဒါအတိုင်းမြင်ကြတယ်။နည်းနည်းပါးပါးမြင်တဲ့ပုံစံရဲ့ရှိတယ်။တချို့လည်းမဟုတ်ဘဲနဲ့မြင်တာတွေလည်းရှိတာပေါ့လေ။ဟုတ်ဘူးကြောင့်မြင်တာလည်းရှိတယ်။အဲဒါတော်ဟန်ကြပါတော့သူလည်းပဲမြင်နေနေရာကြတာပဲသူက။အခုဘိညာဉ်တဲ့ဟာကတော့အလိုရှိတိုင်းလိုရှိတိုင်းမြင်တာသူကတော့ဒီလိုတစ်ခါတရားမှမြင်မတော်တဆနေတာမဟုတ်ဘူးသူက။အလိုရှိတဲ့နှလုံးသွင်းတဲ့နှလုံးသွင်းတဲ့သူကသိနေမှန်းပြီးတော့ကြည့်တယ်သူမြင်တော့တာပဲအဲ့ဒါဒိဗ္ဗစက္ခုတဲ့သူကဒိဗ္ဗစက္ခုနာမျက်စိများလို့ပဲနာမျက်စိတဲ့တောင်းမှသူကသာပါသေးတယ်နာတိမမြင်နေလားလဲသူကမြင်တယ်ကွာအပယ်လေးပုံနဲ့ငရဲတိဋ္ဌာတို့ဆိုတာတွေအဲငရဲတိဋ္ဌာတို့ဆိုတာတွေအတူတူမမြင်ရဘူးအဲ့ဒီဒိဗ္ဗစက္ခုနဲ့မြင်ရတယ်နတ်တွေလူတွေကပဂတိပုဂ္ဂိုလ်ကမမြင်နိုင်ဘူးသူဒိဗ္ဗစက္ခုနဲ့မြင်ရနတ်တွေဆိုတာကလူကြည့်တယ်ရှိနေတာပဲနာနာတယ်ရှိတယ်မြင်ရတာမဟုတ်ဘူးသူကကြက်ကြီးတယ်သူတွေကမမြင်တော့နာနာဘာမှရှိမရှိတယ်တော့အောင်းမေဘူးဒါပေမဲ့လို့နတ်တွေကရှိအဲဒါယုတ်ပဇိုးတွေရှိတယ်ပုံမဇိုးတွေရှိတယ်အဲဒီလိုဟာတွေတခါတရံကြတော့သူတို့တွေ့တယ်အဲနတ်တွေတွေ့တယ်ကျိုးလည်းသိချောက်တယ်ဆိုပြီးတော့တစ်ပြေလို့ဟုတ်ပါဘူးသူကနတ်ပါပဲနတ်တွေတွေ့တာလည်းရှိတယ်ကျိုးလည်းတစ်ပြေလည်းရှိမှာပေါ့အဲဒါတွေကသူတို့ပြမှာမြင်ရအဲဒိဗ္ဗစက္ခုအဲဒီဒီပါသက်ကအဲအနီအဝေးအကြီးအသေးအသင်းဟူသည်မြတ်ကိုမြင်နိုင်သောအသိဉာဏ်ကိုဒီပါသက်ကခေါ်သည်ဆိုရမယ်အနီအဝေးအကြီးအသေးအသင်းဟူသည်မြတ်ကိုမြင်နိုင်သောဉာဏ်ကိုဒီပါသက်ကခေါ်သည်အနီအဝေးအကြီးအသေးအသင်းဟူသည်မြတ်ကိုမြင်နိုင်သောညာကိုဒိဗ္ဗစက္ခုခေါ်သည်ဒိဗ္ဗစက္ခုဆိုတာဘာလို့ဆိုမြင်နေတဲ့အနီးကတော့သူပြောကြမလို့ပါဘူးဒါပေမဲ့အနီးပဲမဲ့သိနေရင်မမြင်ဘူးပဂရိနဲ့သိရတယ်ပဂရိနဲ့သိရကိုယ့်မျက်တော်ကိုမြင်တာမဟုတ်ဘူးဆိုတာပြီးတော့အသိနည်းတော့လည်းမြင်တာမဟုတ်ဘူးအဲမြေဝဒီမျက်လုံးမှာကပ်ပြီးတော့နေကြလို့ရှိရင်မမြင်ဘူးမမြင်နိုင်ဘူးလို့ဆိုတာမှန်တယ်ပါနဲ့ကြည့်ရတယ်မျက်စိတွေဘာဝင်နေပါလိမ့်မယ်ကြည့်ရသူတင်းဆိုမမြင်နိုင်ဘူးဒါပေမဲ့အရေးကြီးတာလည်းအဝေးပေါ်လည်းမနာဝေးတဲ့ဥစ္စာအကာအကွယ်တွေရှိနေတဲ့ဥစ္စာတွေအဲ့ဒါတွေကိုပဂတိမျက်စိနဲ့မမြင်နိုင်ဘူးဒါတွေကိုဒေဝစက္ကုနဲ့မြင်နိုင်တယ်မြင်မှောင်ထဲမှာဆိုရင်ပဂတိမျက်စိနဲ့မြင်နိုင်ဘူးဒေဝစက္ကုနဲ့မြင်နိုင်တယ်အဲနတ်တွေငရဲတို့ပြိတ္တာတို့ဆိုတာတွေကပဂရိမျက်စိနဲ့မမြင်နိုင်ဘူးဒိဗ္ဗစက္ခုနဲ့မြင်နိုင်တယ်ဒါကိုပြီးတော့
ဘဝတစ်ခုကဘဝတစ်ခုအသေးပြောင်းသွားတာတွေအဲ့ဒါတွေလည်းဒိဗဗစကုနဲ့မြင်နိုင်တယ်ပဂတိတော်ဗန်ပြီးရင်တော့လူသေးသွားရင်သေးတာဒီလိုပြောက်သွားတယ်မရှိဘူးဒီလိုသိကြတာဩဒိဗဗစကုနဲ့ပုဂ္ဂိုလ်ကအဲ့ဒီလူကြည့်တာဒီလူသေးကနေမသေးကလည်းကြည့်တာနောက်သေးကြည့်တဲ့အခါဘယ်ရောက်ပါလိမ့်တော့ကြည့်လိုက်တဲ့အခါကျတော့သူရောက်နေတယ်ဘဝလာပြီးပေါ်လာတယ်ဘယ်ရောက်နေလဲဘာဖြစ်နေလဲဆိုပေါ်တယ်ဒါလည်းသူကတော်တော်ဟန်ကြအခုတရားထုတ်တဲ့ပုဂ္ဂိုလ်တွေချို့ရိုးရိုးအထုတ်ရတာနေပြီးအဲ့ဒီလိုပဲသမာဓိပဲလေ့လာပြီးနှလုံးသွင်းရင်ဒီလိုတော်တော်တော်မြင်လာရှိပါတယ်သူကလူကဟန်ကြတာတော့ဟန်ကြတယ်လို့ချို့နတ်ပြင်းနေတာတွေတွေ့ရတယ်ချို့လည်းပဲငရဲကြတာတွေတွေ့ရပြိတာပြင်းနေတာတွေတွေ့ရတာဝေကတော့ရကြကြီးသူကမှန်ကောင်းတယ်လို့မျိုးမျိုးပဲလို့အဲ့ဒါဘဝအသေးဟောင်းပြောင်းလဲသွားတာတွေလည်းသူကမြင်တယ်ဒီပါစက်ကူပဲနာသုံးကြပါတယ်အဲ့ဒါပုဒိကဒိဗ္ဗစေကုအာသောဖျက်ဆိုတာတော့အာသောတရား၄ပါးကုန်စေရတဲ့မညာတဲ့အထူးအဖြစ်တော့အရဟတမညာပေါ့သောတာပတိမဲ့လည်းကုန်သားပဲသရဏမဲ့လည်းကုန်သားနာမဲ့လည်းကုန်သားအရဟတမကျတော့အကုန်လုံးကုန်တယ်အဲဒီမဲ့၄ပါးအာသောဖျက်ညာခေါ်တယ်အဲဒီအဲကိလေသာကိုအာသောတရားတော့ကုန်စေနိုင်သောအရိယာမညာကိုအာသောဖျက်ကိုခေါ်သည်ဆိုဥမာပဲဆိုတော့သုံးခုလုံးပြသွားအာသောတရားတို့ကိုပုံစေနိုင်သောအရိယာမဉ္ဇဉ်ကိုအာသောဖျားဟုခေါ်သည်အာသောတရားတို့ကိုပုံစေနိုင်သောအရိယာမဉ္ဇဉ်ကိုအာသောဖျားဟုခေါ်သည်အာသောဖျားညာနဲ့ပုတိအာဟောမှမိပါရဲ့တော့ဗျာသူဟုတ်ဝင်ဒီဝါသာဒီဝါဟောင်းတွေကိုအောင်းမင်းနိုင်တဲ့ဒီဒိဗ္ဗစကုနာမည်ရှိခဲ့သောမြင်နိုင်တယ်မြင်နေတာမြင်နိုင်တယ်ဘုရားဆရာဟောင်းပြောင်းလဲတာမြင်နိုင်တယ်အာသဝခရအာသဝတရားတွေကုန်စေနိုင်တဲ့အရိယာမညာအဲ့ဒီဟာသုံးပါးနဲ့ပြည့်စုံလို့ရှိရင်ဟာဝိဇ္ဇာနဲ့ပြည့်စုံတာဝိဇ္ဇာသုံးပါးသုံးပါးဝိဇ္ဇာပုရိအာပညာဉာဏ်ဉာဏ်မျက်စိဒါပညာညာမယ်အလုံးညာကြီးတဲ့ပဲအဲဝိဇ္ဇာ၃ပါးမဟုတ်ဘူး၈ပါးလည်းရှိတယ်၈ပါးဆိုတော့ဘယ်နဲ့လို့ရမလဲဆိုတော့ရှင်ရင်၈ပါးဟုကသိသွင်းကြဝိမစေဣတိဝိဇ္ဇာ၈ပါးဆိုလို့ရှိရင်ဝိမစေဣတိဆိုတာဒီဟာလေးဝိမစေဣတိ၅ခုထည့်ရခုနသုံးခုရှိသွားတော့ခုန၃ခုတည်းက၅ခုထည့်လိုက်ရင်၈ပါးဖြစ်တယ်ဒါတော့ဆိုရင်ဆိုတော့၃ပါးဝိဇ္ဇာပုဒိအားဆိုပညာဉာဏ်မျက်စိจิตป้าหูกาแท้ตื้นจาวิมะเสอิริจิตป้าหูกาแท้ตื้นจาวิมะเสอิริจิตป้าหูกาแท้ตื้นจาวิมะเสอิริเออล่ะก็เนี่ยตัวนี้ล่ะก็จริงๆอยู่อ่ะစေဘာပြေအောင်ဟာဝိမစေဣတိဆိုရငါးလုံးထဲပါတယ်ငါးခုညာညာငါးခုဝိဆိုတာကဝိပဿနာညာမယ်ဒါတမှလို့လေဝိပဿနာညာအခုဝိပဿနာကျင့်နေတဲ့ပုဂ္ဂိုလ်တွေသူမြင်နေကြတဲ့တဘာချောက်ပါဘောတိုင်းဘောတိုင်းကျင့်တာဝိပဿနာညာအာပထမအစနာမရူပပရိစ္ဆေနာယုတ်ပိုင်းချသိတယ်ဒုတိယအကြောင်းကျိုးကိုသိတယ်တတိယကျတော့အဖြစ်ပြနေနိစ္စဒုက္ခနာတ္တတွေသိတယ်သရုဒ္ဓကျတော့အဖြစ်ပြသမဝိရိယပြညာအဖြစ်ပြသမသိတယ်အဲဒီသမားကြတော့ဘင်္ဂညာအပြည့်တွေကိုသိရစသည်ချင်းဘုရားအာရိနာနိဗ္ဗိနဝိပဿနာညာနဲ့စဉ်းလိုက်တော့တဲ့ကားလေးသင်္ခါရုပ္ပေကအနုလောမတယံဟောဝိပဿနာညာနေခုနကအာသဝေခိယညာရရှိတော်ကြီးပြီပါပဲခုနကအာသဝေခိယညာနဲ့ပြည့်စုံတဲ့ဆိုရင်ဒီဝိပဿနာညာကပါတယ်မပါလို့ဖြစ်ဘူးအခုတော့ကိုသူအသေးစိတ်ဝေဖန်လာတဲ့ခါကျတော့အာသဝေခိယညာကတခုဝိပဿနာဉာဏ်ကတခုခွဲလာတယ်။နောက်မွေခုနကတည်းဆိုရင်ဒီဝိပဿနာလည်းအပြည့်တည်းထည့်ရမှာအသောဖြစ်ရတယ်ထည့်ယူရမှာ။အဲဝိပဿနာဉာဏ်နဲ့ဝိမမကမနောမီရိဉာဏ်နဲ့ဒါကတော့တကုတ်ဖန်ဆင်းတာပါပဲ။ကိုယ်နဲ့ပုံသူကြည့်အောင်လို့ဖန်ဆင်းတဲ့တကုတ်တစ်မျိုးပဲ။မနောမီဘိညာဉ်ဘိညာဉ်စိတ်ဖြင့်ကြီးတဲ့တကုတ်တဲ့မနောမရဘူးမနောဘိညာဉ်စိတ်မရတာကြီးတယ်။အိဒိကတကုတ်ဘိညာဉ်စိတ်ဖြင့်မိမိနဲ့ပုံသူဖတ်သူတခါလေရွေးမရအောင်ပုံသူဖြစ်အောင်လုပ်ပါခြင်းနဲ့မနောမယိဝိမသေစေက
စေတောပရိယသုတဝါစိတ်ကိုသိတယ်ဟုတ်လားလည်းသူကောင်းတယ်သူများတွေဒီလူဘာတွေကြားနေပြီးဘာတွေနှလုံးသွင်းနေလဲအဲသိတာကိုသူများတွေသူများနှလုံးသွင်းတာလည်းတဲနေကြတယ်သူကစေတောပရိယဝိမောသေဤကအိဒီဝိဒတကောမျိုးခါနေတာခုနကတော့ပုံလူခါနေတာဒါကတော့ပုံလူရယ်မဟုတ်ဘူးဘာလို့ဆိုခါနေလို့ရတယ်လို့ကောင်းငင်တွေဘာတွေသွားနိုင်လဲသာပြန်တယ်မြေချိုးတယ်ဆိုတာအဲအိဒီဝိဒပင်နေနဲ့လုံနေတာလို့ကောင်းငင်မှာလမ်းကြီးခါနေပြီးသူလမ်းကြောက်နေခင်ဗျကိုယ်ကိုပေါ့ပေါ့လေးခါနေပြီးတော့လေတွေခါနေပြီးအဲ့ဒီလေနဲ့တကယ်လည်းမှုပြီးတော့ပို့ပြီးတာတကယ်အဲလွင့်သွားတယ်လေခင်ဗျာအဝေးကြီးကိုအနည်းလေးဖြစ်အောင်လို့ခါနေတယ်အင်္ဂလိပ်မှာလားမြတ်စွာဘုရားသုံးပါးပဲခန်းတော့မြတ်စွာဘုရားကရိုးရိုးသွားနေတာအင်္ဂလိပ်မှာလားအပြေးလိုက်အဲဒါဒဲလုံးလေးတစ်လုံးနဲ့သူတောင်ကြီးပြောင်ပါနေတာကသူ့မှာသူ့မှာတကတောင်ကြီးတက်ရဆင်းရနေဒုက္ခရောက်နေဟိုးကျိုင်းခွက်ကလေးတစ်ခုလည်းပဲ6ကြီးအကြီးကြီးအကျယ်ကြီးလောက်ပြီးပါနေတာကဒီကန်းခြေတလန်းလောက်ဟာလေးပဲမြဲသူ့မှာတကလည်းအပြေးသွားသွားနေရတာအဲဒါအမှန်ကြောင်သွားနေရတယ်တမိုင်လောက်ပဲလောက်ရှိနေအမှန်ကြီးရအဲဒီလိုအနည်းကိုအဝေးပြောင်းအဝေးအနည်းပြောင်းသွားခါသေးနိုင်မျိုးခါသေးလို့ရတယ်အဲ့ဒီဝိဒပင်ငင်ခေါ်တယ်ဝိမစေဣတိဒီကဒိဗ္ဗသောတာခုနကဒိဗ္ဗစိတ်ခုလိုပဲဒိဗ္ဗသောတာဒါကြားခုနကတော့မြင်လာလို့ဒါကြားတယ်ဒါအနည်းအဝေးအပြည့်အစုံအကုန်လုံးအတန်တွေကိုကြားတယ်လူပြေရရကပြောတဲ့အတန်တွေခုဒေလီဖုန်းနဲ့နားထောင်းတယ်လို့ပဲဝါယလည်းနားထောင်းတယ်လို့ပဲသူကကြားတယ်ဘာမှတတ်ဖွဲ့မပါဘူးနဲ့သူ့လိုလိုကြားနေတာသူကတော့အဲလူပြေကလာမဟုတ်ဘူးနတ်ပြေကတာနေလဲကြားနေဇမားပြေကတာနေလဲကြားနေတချို့တရားထုတ်နေလိုလိုကြားတာလည်းရှိတယ်ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်ကြားတာတချို့ကတော့မကောင်းစိတ်ဆွဲလို့ကြားနေတာရှိတယ်တချို့ကတော့အဟုတ်ကိုကြားတာရှိတယ်အဲဒီလိုပဲနတ်တွေစကားပြောတာပဲကြားနေအောင်မှာတရားထုတ်ရင်လူလာကြအဲဒါတချို့ဘိညာဉ်သဘောလေးတွေဝင်လာတာကြည့်ပါတယ်သူကဒိဗ္ဗသောတာဝိမစေဣတိဝိမစေဣတိငါးခုကိုသုံးသွားတယ်အဲဒီငါးခုထည့်လိုက်ပါတဲ့ဟာဒါကဝိဇာ7ပါးဖြစ်သွားပြီတဲ့သုံးပါးဝိဇာပုတိအာပညာညာမျက်စိ7ပါးဟုကထည့်သွင်းကြဝိမစေဣတိဒါဝိဇာတရား3ပါးနဲ့ဝိဇာ7ပါးအဲ့ဒါနဲ့ပြည့်စုံရမယ်တဲ့အခုကိုရင်ကလေးတွေဒီဥစ္စာနဲ့ဘာလဲရမလို့ဆိုရင်အောက်တစ်ဆုံးဝိပဿနာဉာဏ်တော့ရမှာပေါ့လေဟုတ်လားဝိပဿနာဉာဏ်တရားထုတ်အောင်လုပ်ရဘာလဲဘုဒ္ဓံလားဘာလဲဝိပဿနာဉာဏ်အရေးကြီးဆုံးပဲဒီပြညာတွေကရှင်းပွားတွေအောင်းမိတယ်အမြင်တွေကြားတွေပေါက်တယ်ဆိုတာကအပယ်လေးပါးကမလို့သိနိုင်ဘူးဝိပဿနာဉာဏ်ကအပယ်လေးပါးလို့သိနိုင်တယ်အရိယာမေတ္တရသိနိုင်တယ်ရေးကြည့်ပါလေဒါကြောင့်အခုဒီမှာသူတို့ပါမီရှိသလောက်သူတို့တသွားနိုင်သလောက်ကလေးလေကလေးလိုက်နေမှာတရားထုတ်ရမယ်အထုတ်ရတော့ဝိပဿနာဉာဏ်နဲ့ရမယ်ဝိဇ္ဇာဉာဏ်နဲ့ဒီပြည့်စုံမှာဝိဇ္ဇာဉာဏ်နဲ့ပြည့်စုံလို့ရှိရင်သာလောကအမြဆုံးဖြစ်တာပေါ့အခုသင်္ကန်းဝုလို့ညဇောဗျာရေဆုံးမအတိုင်းရအာစင်တာမေတို့ဤပိလာတွေတီးနေတာနဲ့လည်းမြနေပါပြီဒါပေမဲ့လည်းဟောတရားထုတ်လိုက်တဲ့အခါကျတော့ခုနကပြောတဲ့ဝိဇ္ဇာနဲ့ပြည့်စုံလာတော့ပို့ပြီးတော့မြလာမှာအဲဒီရောက်လာဒါဝိဇ္ဇာသရဏကသရဏကဘောသရဏကရှိသရဏဆိုတာကတော့ဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါသရဏတယ်လို့လည်းကိုယ်ပဲဒီပါတိမောက္ခသံဝရသီလာတဲ့ရှင်သာမေရှင်သာမေသီလာပေါ့လူမာလည်းလူသီလာယဟမာလည်းယဟသီလာကပါတိမောက္ခသီလာဆိုသိပါတယ်ဒီအိမ်နဲ့အိန္ဒြိယသံဝရအိန္ဒြေဆောင်စည်းရအဲမြင်မှုကြားမှုစသည်နဲ့စပြီးတော့လောဘဒေါသမောဟအကျဉ်းစားတွေမဖြစ်အောင်လို့ဆောင်စည်းနေရတယ်တရားအထုတ်နေမှသကောင်းလူမာလည်းဒီဥစ္စာအိန္ဒိယသံဝရအိန္ဒိယဆောင်စည်းမှုသုတ်ပိန်ဒီအိမ်ဘောဇဉ်နေမှတင်ယူတာဘောဇဉ်ပစ္စည်းလေးပါအဲသွမ်းဆိုင်တဲ့ပစ္စည်းလေးပါသုံးဆောင်တဲ့အခါအတိုင်းကြည့်ပြရမယ်ဒီဇောကနာလေးသိမြင်ရတယ်ကိုရင်ဒီဇောကနာသိမြင်ရမယ်တော့ကြာလို့ချင်းဒီဆရာသမားတွေအတူတူခုနအချင်းကြီးလို့ဘုံညက်သိမြင်မှုရတွေခိုင်းတော့ခိုင်းအောင်ပါလားအချင်းကြီးပါနဲ့ဆရာဟောမှုရတွေနဲ့ကနေလို့ဒီသင်္ကန်းကိုဘာဖြစ်လို့ဝေရလဲဆိုတာသံပုဂ္ဂိုလ်ဖြစ်ခြင်းမဲ့လေနေကင်းမွန်တဲ့သောဟိရိဂုံကုံစရသောကိုယ်ငါကိုလုံပါစေလို့ကိုယ်စံပဲဆင်းခြင်းမဲ့ဆွေမဲ့တန်ဤသင်္ကန်းကိုကုံလောင်းသုံးဆောင်ပါသည်ပမာလို့မဟာဥဒ္ဒရာမဆရာကြီးက
ရေးတာတဲ့နေကြတယ်ဆိုကိုရင်လေးတွေပါလေးတွေအကုန်လုံးမှသုံးကြပါလေပါဠိတွေဆိုတော့ပါဠိတချို့ကလည်းသင်တာမဟုတ်ဘူးဘုညာငယ်ငယ်တုန်းကသံဃာဝခါစားကဒီလိုပဲပြိသိရတယ်ဆိုလို့ဒီလိုပြိသခဏလေးပြိသခဏရောက်နေတော့စူရံပြီးတွမ်းရောက်ရောက်သက်သက်တိကရအနန္တတိကရသံသနာကဝါဒတဘပြိသဘသမသနာတိကရအစကြည့်ရင်ဒါလေးအကြီးနေတာပါပဲအဲ့ဒါလေးရုပ်ပြီးတော့ပြိတလုံးချလိုက်ပြိတလုံးချလိုက်လို့လောက်ရတာပေါ့အနေရိပဲသင်ရမယ်ဆိုတော့သိပြီးတော့နားလည်ခဲ့ပါဦးငယ်ငယ်ကဆရာသမားတွေကလည်းသုံးနေသုံးမမှုကဒါမရှိလို့ထင်တာပါပဲဘုန်းကြီးကစဉ်းစားကြည့်တော့ဒီလိုသုံးမတာမရှိခဲ့ဘူးလို့ထင်တယ်သူကအဲဒီလိုပဲပတိစိတ်တဲ့ဆိုပြီးရုပ်ဖတ်ပြီးလိုလိုအမှန်ကတော့ဒီလိုရုပ်ဖတ်ပြီးတော့စိတ်ယုံနေမဟုတ်ဘူးသူကစိတ်ကနှလုံးသွင်းမှုရအဲဒါလေးတွေကဒီသင်္ကန်းကိုတိရတ္တတိကာတာယအေးပြောင်းအောင်လို့လည်းဝိုးရတယ်ဘုံနာတာတိကာတာအပူပြောင်းအောင်လည်းဝိုးရတယ်ဒါချမ်းပူကိုကျဲချင်မဲ့လေးနေကင်းမွေဆွဲသုံးနေချင်မဲ့စသည်တွေမကြိုက်ရအောင်ကင်းနေမွေတွေမကြိုက်ရအောင်ကျမ်းဘုရားဖြစ်ခြင်းမဲ့လေးနေရလေးတို့နေဘူးတို့လည်းမကြည့်အောင်ခြင်းမဲ့လေးနေကင်းမွေသွဲသုံးခိရိဂုံကိုတဲ့အဲခိရိဂုံဆိုတာဟိရိဝဒဘဝုံမခန်းနေမတင်တယ်လို့ဘုံစီရသာကိုရင်ငါကိုတဲ့အဲဒီကိုရင်ငါတွေလည်းမတင်တယ်လို့ဖုံးထားတယ်ဒီကိုကြီးမြာမကြလို့ဒီဝကြီးနဲ့ဖုံးထားအဲဒီလိုနှလုံးသွင်းရတာပေါ့အဲဒီလိုနှလုံးသွင်းတာဟာဘောဇနေမတင်ဘူးပဲဒါသင်္ကား၌ဖွင့်ကြတော့လည်းပဲဒီလိုပဲဒီစားဝဲမဲမဲညည်းမှကြာလှပါရဲ့ဆင်းပြည့်ပြည့်ခြင်းကမသုံးပါဘူးလေးကြရဆိုင်ယူကောင်းနေရှောင်းတည်တဲ့တဲ့ညရမောပန်းသာဘုရားသောသနာကျင့်နေပြောက်ကိုကျင့်မှနိုင်စေစသည်ဖြင့်အဲဒီမှာသင်ညာရယ်အဲ့ဒါဘောဇနေမတင်ယူပဲဘောဇင်အတိုင်းရှိပြီးဒီစားတာလူဆိုလို့ကျင့်တာအဲကျင့်မှုကလည်းတောင်းမရှိပါဘူးလူတော့လည်းမကျင့်ရင်တော့လည်းပဲကျိုးတော့ရှိပါတယ်ဒါပေမဲ့လူတော့ကျင့်မှုကတော့တောင်းတော့မရှိဘူးအဲကျင့်လည်းမကျင့်ကြပါဘူးလူမှတောင်းမရှိတာနဲ့တော်ဝင်ရှိတာတောင်မှပြည့်စုံနေလို့ရှိရတယ်။အဲရှင်သာမဏေဆိုတော့ဒါကသုံးစားရင်ဆုံးကိုလည်းဆင်ញင်ပြီးတော့စားရတယ်။ဘောဇနေမတ်တဲ့နည်းဒီအိမ်ဘောဇာဇာကရိယာနိုးကြရမယ်။နိုးကြရအလကားလားနိုးလို့တော့မဖြစ်ဘူးတရားအထုတ်ရတာပြောတာ။အဲ့တဲ့အချိန်ကနဲပြီးတော့တရားထုတ်တဲ့အချိန်ကများများနေ့တစ်နေ့လုံးညဥ်ရံဒကောင်ရံတော့အိပ်ဖို့ဘုရားခွင့်ပြုတော့ပါလား။ကျမ်းမာရင်လည်းအေးရပါလား။တရားအာမကောင်းသေးခင်တော့အေးဘူးမှအဲဒါတော့အေဦးမနောက်တရားအားကောင်းလာတဲ့ခါကျနေရောညာရောမရိပဲနေနေတဲ့ခါလည်းရှိပါသေးတယ်။အိတ်ကိုမရိချင်ဘူးကြီးနေတဲ့လူခါလည်းရှိပါသေးတယ်။ဒါပေမဲ့လို့အစမှာတော့အိတ်ချင်းလေးအဲ့လေဦးမ၄နာရီလောက်အိတ်လေ။အဲဒီကမင်းနဲ့စောစောထပြီးတော့တခါတရားအားထုတ်။အဲဒီလိုအိတ်ချင်းနေပြီးတော့နိုးချင်းမရပြီးတရားအားထုတ်နေရနိုးယုံလည်းမရှိသေးဘူး။နိုးယုံနဲ့နိုးပြီးတော့နေရင်လည်းအဲအသိဉာဏ်မပြဘူး။ဟိုမှာဘုန်းကြီးတစ်ပါးကပြောဦးတယ်သူတော့သူကအဲဒီကလည်းသူကဝါသနာပါတယ်အိတ်တယ်ငါးအိတ်တယ်သူကညဆိုရင်ညနာကြီးအချင်းချင်းပြည့်အိတ်တာပဲသူကတော့အိတ်ပြောမှကောင်းတယ်သူကအိတ်မပြောလို့ရှိရင်သူကညီးတာညအိတ်မကောင်းဘူးညီးတယ်ဘာလို့လဲသလောက်အိတ်ရတာလဲဆိုသူကပြောတယ်သူကအဖြေသေးတယ်အိတ်နေမှာတဲ့အိတ်ပြောနေတာကောင်းတယ်လို့နေရင်ဟိုကြံဒီကြံနဲ့တဲနေရံပြဘူးတဲ့အကုသိုလ်တွေဖြစ်တယ်တဲ့သူကပြောတယ်သူကဟောက်ဟုတ်သူကလို့နေတဲ့ခါကျတော့သူကကြံတဲ့စိတ်ကကိုယ်ကြံကြတဲ့ကြောက်ကြအကုသိုလ်တွေဖြစ်တယ်တော့သူများများအိတ်နေသလားဆိုတော့ညပြီးတော့နိုးယုံတာမြင်ကြတော့ကျေးဇူးမရှိဘူးအဲဇာဂရိယနိုးကြခြင်းဆိုတာနိုးလဲနိုးရမယ်တရားလဲအထုတ်နေတယ်တရားအထုတ်ပြီးတော့နိုးနေတယ်အဲဒီအိမ်ဘောဇာဟာဒီရဲ့ဟောလားဒီကဒီလားအိမ်ကအိမ်လေးရတာမှာဒီအိမ်ဘောကဘောဇင်မတ်တယ်ဒီအိမ်ဘောဇာဇာကဘောကဘောဇနေမှာလည်းဇာကဇာကရိယနှုတ်ကြခြင်းနှုတ်ကြပြီးတရားထုတ်ခြင်းလေးခုရှိပြီးရင်ဘောဇာတကပတ္တမသူတော်ကောင်းတရား9ပါးတရားတိဟိဥဒ္ဓဗဘောဓိသဝိရိယပညာသူတော်ကောင်းတရား9ပါးအဲဒါဇာကဇာ4ပါးအဲဒါတွေကတော့အကျေပြောလို့တော့မပြေဘူးအကြီးငယ်နဲ့ကံတိုင်းဒါလေးကောင်းခြင်းတွေလည်းပြောအောင်လေဒီအိမ်ဘောဇာသတ်ဇံပြမှတ်ပါစရဏဒီအိမ်ဘောဇာသတ်ဇံပြမှတ်ပါစရဏဒီအိမ်ဘောဇာသတ်ဇံပြမှတ်ပါစရဏအဲဒီသီလအိမ်ဣန္ဒြိယသံဝရဣန္ဒြေဆောင်စည်းမှုတရားထုတ်တဲ့အခါအကုန်လုံးပြည့်စုံတယ်။အိန္ဒိယဆောင်သီးမှုလည်းပြည့်စုံတယ်။ပြီးရင်ဘောဇနေမတင်ယူတာကလည်းသ
ုဇောကနာနဲ့ဆင်ញင်နဲ့ဆင်ញင်မဆင်ញင်နဲ့မှတ်ပြီးတော့စားနေရင်ဒါလည်းဘောဓိနိမတ္တိညူတာပြည့်စုံတာပါပဲ။ဒီအိမ်ဘောဇာဇာကရိယလို့ကြမှုကတော့သူပြောကြရမလို့တရားထုတ်နေပြည့်စုံတယ်။အခုကိုရင်လေးတွေလည်းဒီမှာအချိန်နဲ့အချိန်နဲ့ဆရာတွေကအထုတ်ခိုင်းနေတယ်။ဒီကလေးတွေဆိုရင်သူအိမ်မှာဆိုရင်အဲမိဘတွေကလည်းအလိုလိုက်ထားတော့သူတို့အစွားကြီးတဲ့အိမ်မှာမနေ့လည်းသွားတော့မထပါဘူးသူတို့လည်းနေနေမှထမှာပါပဲ။အဲဒီဒီညာတင်ကြတဲ့ကလေးတွေဆိုရင်လည်းနည်းနည်းစာလေးပါရထကြတာရှိတယ်။သို့မဟုတ်ရင်သူတို့အိမ်ထောင်အိမ်နေတာ။ဒီဖို့ရပဲမိဘတွေကဆွန့်ပြူထားရတယ်သူတို့။အခုဒီမှာတော့ငငဝုဒ္ဓဆိုတော့ကိုတော်တွေကဆရာတွေကတော့ကြတော့ကိုမနေ့စောစောလေးထပြီးတော့တရားထုတ်ခိုင်းမယ်ညလည်းစောကြီးမေးရဦး။တရားတွေကအထုတ်ပါသေးတယ်မှန်ရသည်သူပြော။အဲဒီမှာဇာကရိယသာရိတ္တကပြည့်စုံသွားမှာပါပြီးရင်ဘောဇာသတ်ဇံပြားတဲ့ပတ္တဓမ္မတွေသဒ္ဓါတဲ့တတိတဲ့သဒ္ဓါသဒ္ဓါတရားအချိန်ကမရှိဘူးသဒ္ဓါတရားအကြောင်းကိုပြောလို့ရတယ်ကောင်းတာပါသဒ္ဓါတရားအရေးကြီးပါတယ်ကောဘုရားတရားသံဃာယုံကြည်တာကသဒ္ဓါတရားကံကံရဲ့အကျိုးယုံကြည်တာကသဒ္ဓါတရားဘုရားစေဘုရားမတရားစေတရားမသံဃာစေသံဃာမကိုယုံကြည်ရဘုရားဒီယုံကြည်ရဲ့ဆိုရလဲသူဘုရားကုံတရားကုံသံဃာကုံတွေသိပြီးတော့ယုံကြည်မှာအလကားကယုံကြည်နေလို့ရှိရင်လည်းသိပြီးတော့မနဲ့နဲဘူးပေါ့လေဆိုတာကုသိုလ်တော်ရှိပါတယ်ဒါပေမဲ့လို့ဂုံလေးသိပြီးတော့အထာအစရှိတဲ့ဂုံတွေသိပြီးဘုရားကိုယုံကြည်ရဲ့ဝါခါတအစရှိတော့တရားကုံတော်တွေသိပြီးတရားကိုယုံကြည်ရဲ့သုပတိပါဏလောဘဒေါသမောဟကိယံကျင်းနေတယ်ဆိုတော့ဒီဂုံတွေသိပြီးတော့သံဃာတော်ယုံကြည်ပဲသုပတိပါဏလောဘကိယံဒေါသကိယံမောဟကိယံကျင်းရတယ်သာသနာပေါင်းရောက်လာရင်အောက်ထစ်ဆုံးသီလတော့ကျင့်ရတယ်။သီလကျင့်လို့ရှိရင်ကာယကံမျက်ဝစီကံမျက်ကျူးလို့မယ်လောဘဒေါသမောဟတွေကျင့်တယ်။ဒါကြောင့်သုတ်ပတိပါဏကုံနဲ့ပြည့်စုံတယ်ဆိုရတယ်။အခုကိုရင်လေးတွေဆိုရင်လူပြင်းနေတော့သူတို့နေစလို့နေဖို့ဘယ်လိုနေနေဘယ်သူမှလည်းမတားမြစ်ပါဘူး။ကြဲကျင်တယ်ပြောဆိုနေတယ်ဆိုလို့ကျင်တယ်လို့ဘယ်သူမှမတားမြစ်ဘူး။အခုကိုရင်ပြစ်လာတယ်ဆိုရင်သူတို့မှကိုရင်ဤကျင့်ဝတ်တွေကျင့်ရတယ်အခုသင်္ကန်းကိုဒီလိုဝတ်ရမယ်ဒီလိုပဲဝတ်ရတယ်ဆိုတာဝတ်ချင်တာတွေဝတ်လို့မဖြစ်ဘူးလှအောင်လုပ်လို့မဖြစ်ဘူးကိုရင်ဆိုတော့ဒီလိုအိန္ဒိယထိုင်းနေရတယ်ထိုင်းနေရတယ်မခေါ်ရဘူးမကင်းရဘူးတခြင်းမစိုးရဘူးခိုင်းမတီးရဘူးဒီလိုပါလေအများကြီးထုတ်ကြမှုလေသူ့မှာကြည့်အဲ့ဒါအဲ့ဒီလိုသီလတွေကျင့်နေတဲ့ဖြင့်ကာယကံမျက်ဝစီကံမျက်ကျူးလွန်မယ်လောဘဒေါသအကြမ်းစားတွေသူတို့မဖြစ်ဘူးဒါသုပတိပါဏကုံနဲ့ပြည်စုံတာတဲ့အဲနာနာကြည့်ရင်နာနာပြည့်စုံတယ်အဲသုပတိပါဏလောဘဒေါသမောဟကိညာံကောင်းမွန်စွာကျင့်ကြံတော်မူတတ်ပါ၏တဲ့ဘာသာတော်ဟောကိုရင်လေးတွေလည်းကျင့်ရတယ်ယဟန်တွေလည်းကျင့်ရတယ်သီလနဲ့တိုးတက်ပြီးသမာဓိပညာတွေဟောတရားတွေအထုတ်ရတယ်နတ်ကောင်းပါလေတရားအထုတ်ခုလေးလေးကိုယ်တိုင်အထုတ်မှုမပူသီးတာလောဘဒေါသမောဟကိညာကသိချာကိုကျင့်တဲ့တရားရှုမှတ်နေမြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းတွေ့ထိတိုင်းကိုယ်တိုင်စားတိုင်းလှူရှားတိုင်းသိကုစဉ်းစားကြံစီတိုင်းအကုန်လုံးကြောက်မှလည်းဘယ်ကလာပြီးလောဘဖြစ်ခွင့်ရလိမ့်မှာတော့မဖြစ်နိုင်ဘူး။ဒါနဲ့တည်းမှုလောဘဖြစ်ခွင့်ကိုမရဘူး။စိတ်ဆိုးစိတ်ပြည့်မှုဒေါသမဖြစ်နိုင်ဘူး။ဖြစ်ပြန်လဲသူမှတ်ပြီးပယ်ရရတယ်လားကော။ကြာကြာမဖြစ်ရဘူး။နာကောင်းပါတယ်သူက။အဲဒီတော့ကိလေသာကင်းတဲ့အကျင့်တွေကိုမြတ်စွာဘုရားဒီသောတန်ခါတော့ကျင့်တော်မူပါပေသည်။ဒီကုံသိပြီးတော့ယုံကြည်တာတရားတရားကို။ဒီနေ့ဒကာကြီးဖျားမှုပြုပြီးတော့ဒီနေ့ရှင်ဒကာယဟန်ဒကာဒီမှာရဟမလူတကာသူမတွေသံဃာတော်တွေကိုဆွံ့ကျွေးရတယ်အဲ့ဒါဒီသုပတိပါဏစာရည်တော်ဂုံနဲ့ပြည့်စုံတဲ့သံဃာတော်အလုံးကိုယုံကြည်သောအခြင်းကြီးညိုသောအခြင်းသူရတာပဲသုပတိပါဏလောဘဒေါသမောဟကိညာံကောင်းမွန်စွာကျင့်တော်မူတတ်ပါပေသည်အဲ့ဒီလိုကျင့်တော်မူတဲ့သံဃာတော်တွေကြီးညိုသောအခြင်းမုံမြသောဆန့်ခဲပေါ်စဉ်နေထူထမ်းပါသည်ဒီလိုအောင်ပြုပြီးသူရတာပဲအမှန်ကောင်းပါလေအဲ့ဒီဂုံလေးတွေသိပြီးယုံကြည်တဲ့တရားလေးတွေလည်းဒီဆရာသမားတွေအသင်ပြီးတော့သူရပါလိမ့်မယ်။ပြီးတော့ကံကံရုပ်ရှင်ရှင်တရားအရေးကြီးပါတယ်။တရားတရားလက်နဲ့တူတဲ့လက်ရှိတဲ့ပုဂ္ဂိုလ်လက်ကောင်းတဲ့ပုဂ္ဂိုလ်လက်မရှိတဲ့ပုဂ္ဂိုလ်လက်မဆုံးတဲ့ပုဂ္ဂိုလ်နှစ်မျိုးရှိတယ်။လက်မဆုံးမတန်တဲ့ပုဂ္ဂိုလ်လက်မရှိတဲ့ပုဂ္ဂိုလ်ဟာလမ်းလျှောက်သွားဖိုးရဖိုးရပစ္စည်းတွေ့ပြီးမှလည်းကောက်မြူနိုင်ဘူး။ပန်းလေးတွေ့အောင်တော့သူမခူးနိုင်ဘူး။ကောင်းမှလားဒီသားပဲ။ဘာလို့သူကလက်ကျိုးနေလို့လက်မဆုံးလို့လေကောင်းတဲ့ပုဂ္ဂိုလ်သွန်တန်တဲ့ပုဂ္ဂိုလ်လမ်းလျှောက်တော့ဖိုးရံတွေ့ရင်ဘာပဲဖြစ်ကောက်ယူလာနိုင်တယ်အသုံးကြမဲ့ဟာလေးတခုဆိုကောက်ယူလာနိုင်တယ်အဲ့ဒါလိုပဲဗရာတရားရှိတဲ့ပုဂ္ဂိုလ်ကမြတ်စွာဘုရားဤသာသနာတွေ့တဲ့အခါကလာကုသိုလ်ကောင်းမှုတွေဖြစ်တယ်သွားရင်လာရင်နေရင်ထိုင်ရင်ဘုရားအကြောင်းပြုတဲ့ကုသိုလ်တွေဖြစ်တယ်တရားသံဃာအကြောင်းပြုတဲ့ကုသိုလ်တွေဖြစ်တယ်ဘာလို့ဗရာတရားရှိနေတာလဲဗရာတရားမရှိတဲ့ပုဂ္ဂိုလ်ကဘုရားမြင်မယ်လို့စေတီကြီးမြင်မယ်လို့ပြင်းမာခြင်းပြင်းမာလေးကအကြကြီးဒုစရဟ
ဩဒီစီရီကြီးဒီကဲမှာပဲခိုးတဲ့ခိုးတာနဲ့ဒီစီရီလာပြီးစုပုံထားကြတယ်။ဒါတွေသင်္ကြန်တွေတုံးလိုက်ရင်အများကြီးရမှာစသည်ဒီလိုပြင်းမာတာတွေရှိတာပဲ။သရတရားမရှိတဲ့ပုဂ္ဂိုလ်တွေ။သရတရားရှိတဲ့ပုဂ္ဂိုလ်တွေအဲဒီစီရီကြီးမြင်နေရလို့ရှိရင်မြတ်စွာဘုရားအရဟံသာကြီးတို့ကိုးပါးတော်ကုန်နဲ့ပြည့်စုံတော်မူမြတ်စွာဘုရားဤအဲဓာတ်တော်တွေရုပ်ပွားတော်တွေတရားတော်တွေကိန်းဝါရဖြစ်တဲ့စီတော်ကြီးပဲလို့အာယုံပြုပြီးစိတ်ကြည်ညိုခြင်းရှိရကုသိုလ်ဖြစ်တော့သွားရင်လာရင်ကုသိုလ်ဖြစ်ရေးကြည့်ပါလေအဲ့ဒါလက်ကောင်းတဲ့ပုဂ္ဂိုလ်ဟာသွားရင်လာရင်သုံးကြတဲ့ပစ္စည်းကောက်ယူနိုင်တယ်တူပါလေအဲ့ဒီတရားတရားဒါကသရဏပဲရောက်ကြောင်းတရားပဲဒီတရားတရားနဲ့ပြည့်စုံမှာကုသိုလ်ကောင်းမှုတွေဖြစ်ပြီးတော့တရားတို့တရားများတွေပြည့်အောင်ရောက်တာအခုသင်ပြုခြင်းပပိစ္စမင်္ဂလာကံနဲ့ပြုတယ်ဆိုတာဒီသရာတရားရှိလို့လုပ်တာသရာတရားမရှိတဲ့ပုဂ္ဂိုလ်တွေကဘယ်လုပ်နေမှာတော့မလုပ်ဘူးသရာတရားရှိတဲ့ပုဂ္ဂိုလ်တွေကအခုမိမိတို့ပြည်စီတယ်လေအကုန်ကန်းသာသမီတွေလည်းပဲအဲစင်သာမင်းဖြစ်ပြီးတော့စင်သာမင်းဖြစ်နေချင်းရအောင်လို့သာသနာပြုပေးတာသရာတရားရင်းကအဲဒီတော့ဒီသရာတရားအရေးကြီးပါပဲအဲမဒါတတိဆိုတာအမှားရတဲ့တတိတရားကုံတရားကုံသံဃာကုံအမှားရတာကုသိုလ်ကောင်းမှုပြုလို့ရသတိရတာတတိတရားပဲနောက်ပြီးတော့တရားထုတ်တဲ့အခါအမှတ်နေတဲ့တတိကတော့သူပြောကြမလို့တတိတရားသရတတိဟိရိဥဒ္ဒပါရချက်ချင်းကြောက်ချင်းမကောင်းမှုအကုသိုလ်တွေမပြုဘူးမပြုရဲပါလေဟိရိဥဒ္ဒပါခေါ်တယ်သရတတိဟိရိဥဒ္ဒပါဘာဥစ္စဝိရိယပညာအဲကြားမြင်အခုတရားတွေကြားနာရတယ်ကိုရင်လေးတွေဆိုလို့ရှိရင်လည်းကြားသမားတွေသုံးလုံးဆုံးပြလာကြားနာဘုဒ္ဓရအများကြီးရတာဝိရိယတဲ့အထုံမှုသူတို့တရားထုတ်တဲ့ခါဝိရိယလေးတွေနဲ့အထုပါမှာဆရာကြီးကိုယ်တော်ကစပြီးတော့ဝိရိယနဲ့စတယ်မပြင်းမပြင်းအထုပါစာလေးပေလေးရုပ်ဖတ်မပြင်းမပြင်းအထုပါဝိရိယလေးပွားများပညာအပိလိမ္မာတွေကြည့်ရမယ်ကြာဘူးတာတွေကြားပြီးသိမှာပေါ့လေအဲ့ဒါသူတော်ကောင်းတရားခွန်တော်ပါဇန်၄ပါးကတော့ဇာဇန်တရားအထုံမှာရှင်းပါအဲ့ဒီတရားထုတ်တဲ့ခါတော့ဇန်ကြီးအခြေလောက်ပဲရမှာပေါ့လေဇန်ကြီးအခြေဥသာရသမารီမျိုးသာတော့ရပါတယ်အဲ့ဒီဟာသရဏတရား35ပါးခေါ်တယ်ပြီးအိမ်ဘောဇာပြည်လေးကိုသက်ကဩသူတော်ကောင်းတရား9ပါးသာဓမ္မ9ပါးနဲ့4ပါးနဲ့ပေါင်း10ပါးရှိတယ်ဇန်က4ပါးတဲ့15ပါးရှိတယ်ပြီးအိမ်ဘောဇာသတ်သံပြာမဘသရဏဒါတွေနဲ့ပြည့်စုံအောင်ကြရင်ဆိုဆောင်ပါအောင်တော့3ပါးဝိဇ္ဇာ3ပါးဝိဇ္ဇာကုဋ္ဌိအာကုဋ္ဌိအာပညာညာမျက်စီစေပါဟုကသိသွင်းကြဝိမစေဣတိဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါသရဏဒီအိမ်ဘောဇာသတ်ဇံပြာမှတ်ပါသရဏအဲဒီဝိဇ္ဇာသရဏနဲ့ပြုစုတဲ့ပုဂ္ဂိုလ်မြတ်တယ်တဲ့အခုရှင်ဗာမေပြုတော့ဝိဇ္ဇာတွေကဝိပဿနာဉာဏ်ပြည့်စုံမယ်သရဏတွေကသရာရင်ခံပြီးတော့သီလစောင့်ကြောက်ရမယ်ဣန္ဒြေတွေစောင့်ကြောက်ရမယ်နုနုကြကြနဲ့တရားအားထုတ်ရမယ်စားတော့တဲ့ခါကာလတွေသုံးဆောင်တဲ့ခါကာလတွေဒီသောကနာနဲ့ဆင်ញင်ရမယ်အဲ့ဒါတွေပြည့်စုံပါတယ်နောက်တတိအစရှိသောတရားတွေလည်းထိုက်တရားတွေဆိုတော့ပြည့်စုံသွားပါတယ်အဲ့ဒါဟာမြတ်တာတဲ့လောကထဲမှာမူလကတဲ့ပို့ပြီးတော့မြတ်လာတာပေါ့တောင်ပေါ်မြတ်တဲ့လိုပဲကောင်းမွန်တဲ့တော်ခြေလမ်းခြေလမ်းနဲ့မြင့်မြင့်သွားတယ်လို့ပဲအဲဒါဒီကိုရင်လေးတွေကကိုရင်ဝတ်တိချင်းကစပြီးတော့တစ်စင်းနဲ့တစ်စင်းတစ်ခါလေတရားတွေဆရာသမားသူတွေသုံးပါတဲ့အတိုင်းကျင့်ကြံသွားတာဝိသောသရဏနဲ့ပြည့်စုံပြီးတကလားမြတ်သွားတယ်တဲ့ဒါကိုမျိုးသွားဆရာကဝိသောသရဏသမ္ပန္နောသောတိသောဒေဝမာနုပေရောခြင်းပုဂ္ဂိုလ်ဝိသောသရဏသမ္ပန္နောဝိသောသမောဝိသောစေဘသရဏ15ပါးနဲ့ပြည့်စုံ၏ဘောဓဝိဇ္ဇာသရဏနဲ့ပြည့်စုံသောပုဂ္ဂိုလ်သည်ဒေဝမာနုသည်နတ်နှင့်တကွာသောလူအပေါင်းလောကထဲ၌သေသောအထုသဖြင့်ရှင်မောမြတ်လာပါပြီတော့ဤသခင်မောလာအဲဒီလိုရှင်မောနဲ့မြတ်တဲ့ရှင်မျိုးကြောင့်မိမိတို့ပါမြည်ဖြစ်တဲ့ပုဂ္ဂိုလ်တွေတို့ယနေ့ရှင်သာမဏေဖြစ်နေရှင်မြတ်ပါပါပြီလို့အာရုံပြုဝမ်းမြောက်ဝမ်းသာလေးပြရမယ်အဲဒီမြတ်เจ้าဖြစ်တဲ့ဝိဇ္ဇာညာနေလည်းခုတရားနာ၍ကြားသွင်းတော့ရတာပေါ့သရဏသူသာတွေလည်းပဲသရာတရားစသည်တွေပွားသွင်းတော့ကိုပွားလို့ဝိဇ္ဇာသရဏတို့လည်းပဲထိုက်ပြရလို့သာပြည့်စုံသွားပြီအာပြုရသရာတရားရင်ခံပြီးတော့ဘာဝိဇ္ဇမင်္ဂလာပူဇော်သောအားဖြင့်ဆွမ်းလူခြင်းငင်္ဂါစသည်တို့သူသားချင်းစသည်ဒါနကုသိုလ်တွေပွားတာလည်းပဲသူကသရဏကြီးပဲမိမိတို့လိုရှိအောင်ရောက်ဖို့ရတယ်
လူချမ်းသာနာချမ်းသာတွေနဲ့ပြည့်စုံဖို့ရာတွေသူခီးစိတ်တွေခီးသွားတဲ့ခါကာလမှာ300ခီးစိတ်ပြေးနိုင်လို့ရှိရင်ယထာနဲ့လည်းသွားနိုင်တယ်၊သင်္ဘောနဲ့လည်းသွားနိုင်တယ်၊မောရကနဲ့လည်းသွားနိုင်တယ်၊ဒေညာနဲ့လည်းသွားနိုင်တယ်။ဘိုလ်လူရှိရဌာနလိုလည်းကူနဲ့ချမ်းသာနဲ့ရောက်သွားတယ်အဲ့ဒါလိုပဲအခုသရတရားရင်ခံပြီးတော့ဒါနကုသိုလ်တွေပြုတာဟိုကသရဏတရားတွေကအဲ့ဒီကသရဏတရားတွေစိတ်တွေပဲဒါတွေလိုရှိရဖို့လူချမ်းသာတွေလူဘွားတွေနောက်ဆက်ကဆက်ကဖြစ်သွားနိုင်တယ်။နာပြည်လောကတွေမှာရောက်ပြီးနောက်ချမ်းသာတွေလည်းဆက်ကဆက်ကရပြီးသွားနိုင်တယ်။အဲလို့ရှိရင်ဆင်းရဲကသိင်းကြီးနဲ့နိဗ္ဗာန်လည်းရောက်နိုင်တယ်တဲ့ဒီထဲမှာနိဗ္ဗာန်ရောက်တာတော့အကောင်းဆုံးပဲလူချမ်းသာလားချမ်းသာဆိုတော့တခဏလေးဘုန်းကုန်သွားတယ်ဘာမှမဟုတ်ဘူးသူကရွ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 လေးတော်တာပဲတော့ကြာကြည့်လာလို့ချင်းဘာမှနေရာမကျဘူးသိကြီးလေးလေးနေရာမကျလေးလေးပဲလူရအောင်ကြတော့မဝင်ဘူးပဲတော်တော်နေရာမကျတဲ့ဥစ္စာပါအဲ့ဒါကြောင့်လူချမ်းသာတွေဆိုတာဒါရှိတည်ရတာမဟုတ်ဘူးတခဏလေးပဲနာချမ်းသာတွေလည်းထို့အတူပဲတခဏပဲကောင်းတာကတော့ဆင်းရဲခါသိင်းကြီးနဲ့နိဗ္ဗာန်အကောင်းဆုံးပဲအဲ့ဒီနိဗ္ဗာန်အာရုံပြုပြီးတော့ဒီနေ့ကုသိုလ်ကောင်းမှုတွေပြုကြအဲ့ဒီနိဗ္ဗာန်ရောက်ဖို့ရပဲညီရဲ့ကုတောင်းရမှာလားအာရုံပြုအောင်နောက်ဆုံးခါတာလေးတွေကိုယူပြီးတော့တရားသိအောင်သုတုခံဝတ္တနိဗ္ဗာန်နံသမသာဗုဒ္ဓတေတိတံအသောကံဝိရဇံခေမယထာဒုက္ခနိရောဇတိဒီကဌာနပုဂ္ဂိုလ်တွေဘလသမဘောနဲ့နိဗ္ဗာန်အောင်ယူပြီးတော့နေရာကဖလာလဲခံနိဗ္ဗာန်ချမ်းသာကောင်းလုံးလို့ဘာနဲ့တူတယ်ဆိုသိဉာဏ်ရမှအင်းမြရဲ့ရမှနေပြီးတော့ထွက်လာတဲ့အခါသူဉာဏ်ဉာဏ်နဲ့ပူပူလောင်လောင်နဲ့ရရောက်လာတဲ့အခါခုနကနေခဲ့တဲ့နေရာလေးသိကောင်းတာပဲလို့အောက်မေ့တယ်လို့ပဲနိဗ္ဗာန်အာရုံပြုပြီးဖလားသမဘောဝင်စားနေတဲ့ခါပဲအာယုန်တွေမှမဝင်ဘူးလောကအာယုန်တွေဘာမှမဝင်ဘူးမြင်တဲ့အာယုန်ကြားတဲ့အာယုန်နားတဲ့အာယုန်စားတဲ့အာယုန်ဒုတိတဲ့အာယုန်သိကုသနာကြံနေတဲ့အာယုန်တွေဘာမှမဝင်ဘူးသူကသင်္ခါရတွေချုပ်ငြိမ့်နေတဲ့နိဗ္ဗာန်တခုရဲ့အာယုန်ထင်းနေအဲဒီကနေပြီးထလာတဲ့ခါကျတော့သူဉာဏ်နဲ့ရောက်လာတယ်လို့အပူနဲ့ရောက်လာတယ်လို့ကိုအဲဒါကြောင့်နိဗ္ဗာန်ဟာကောင်းပါပဲလို့ဥဒန်းကျူးတာသုသုခဝတ္တနိဗ္ဗာန်နံသမသံဗုဒ္ဓတေတိတံအဘောကံဝိရဇံခေမယထာဒုက္ခနိရောဇတိယထာခြင်းနိဗ္ဗာန်ရ၌ဒုက္ခဆင်းရဲဟုသည်မြတ်သည်နိရောဇတိသူငင်းလျက်ရှိ၏ဆင်းရဲဆင်းရဲကိုယ်ဆင်းရဲစိတ်ဆင်းရဲခြင်းကြောင့်မိပြီးတော့ဖြစ်တဲ့ဆင်းရဲနာမည်ပြီးတော့ဆင်းရဲဖြစ်တဲ့ဆင်းရဲကိုယ်အကြောင်းပြုပြီးတော့ဖြစ်တဲ့ဆင်းရဲသူများအကြောင်းပြုပြီးတော့ဖြစ်တဲ့ဆင်းရဲလောကမှာဆင်းရဲတွေအများကြီးရှိတယ်အဲ့ဒီဆင်းရဲတွေကနိဗ္ဗာန်မှာဘာမှမရှိဘူးအကုန်လုံးငြိမ့်နေရတာကျင်နိဗ္ဗာန်ရနေဒုက္ခဆင်းရဲဝေဒနာရနေလို့စိတ်ချုံရင်းလေးရှိသည်အသောကံဆိုရင်ဉာဏ်လည်းမရှိတော့ဝါဆိုရင်စရာအကြောင်းလည်းမရှိတော့နိဗ္ဗာန်မှာဆိုရင်စရာပူပန်ကြရမရှိဘူးလောကမှာလည်းဆိုရင်စရာပူပန်ကြရရများအသောကံဆိုရင်ဉာဏ်လည်းမရှိတော့ဝါဆိုရင်စရာအကြောင်းလည်းမရှိတော့ခေမဘေးရန်ခသိင်းတို့ဤဉာဏ်ဖြစ်သောဝိရဇံအသောကံဝိရဇံဝိရဇံကိလေသာတိဟုသောမြူလဲခြင်းသောခေမဘေးရန်ခသိင်းတို့ဉာဏ်ဖြစ်သောလောကမှာလည်းဘေးရန်နေအန္တရာယ်ပေါ်တယ်အဲ့ဒီနိဗ္ဗာန်မှာဘာမှဘေးရန်အန္တရာယ်မရှိဘူးကိုယ်တို့သူများတို့ဘာမှဘေးရန်အန္တရာယ်မရှိဘူးခေမံဘေးရန်ခသိန်းတို့ညင်ရဖြစ်သောသမ္မာသမ္ဗုဒ္ဓရေသီတံမြတ်စွာဘုရားသည်ဟောကြားတော်မူအပ်သောဒါနိဗ္ဗာန်သို့နိဗ္ဗာန်ရသည်သူသူခံဝတ္တဩအလုံးမင်းသမ္မာဘာဝိဇ္ဇာရကရန္တာပုဂ္ဂိုလ်များဥဒံကျူးထားတဲ့အကောင်းဆုံးအများဆုံးဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုသရဏအားဖြင့်ဒီပဲဆူတောင်းကြရမယ်လို့ပြသကြ။ယနေ့အခုမိမိတို့သာမေးဖြစ်သောပုဂ္ဂိုလ်တို့ကိုမြင့်မြတ်သောရှင်သာမဏေဖြစ်ဖြင့်သာသနာတော်သူတွင်ချီးမြှင့်ပြီးတော့ဘဝပိစ္ဆာမင်္ဂလာပြုရတဲ့ကုသိုလ်သူဘဝပိစ္ဆာမင်္ဂလာအကြောင်းပြုပြီးတော့သံဃာတော်တွေကိုမွန်မြတ်သောဆွမ်းခဲပွင့်စဉ်ဆူတောင်းရတဲ့ကုသိုလ်သူပရိသတ်တွေကျွေးမွေးရတဲ့ကုသိုလ်သံဃာတော်ရှင်မြတ်တို့အသင်္ဃဆက်စီတော်သူတို့သူဘဝသူတွေလူသားရတဲ့ကုသိုလ်တရားနာရတဲ့ကုသိုလ်အသက်ရှိတော်ဒီကုသိုလ်ပေါင်းကြောင့်ဆင်းရဲခတဲ့ငြိမ်းရာဆိုရင်ကုသွေးခြင်းသူတို့များတို့မရှိရဘေးရန်အန္တရာယ်လုံးဝငြိမ်းရာဘုရားရဟန္တာပုဂ္ဂိုလ်များတို့အများဆုံးအကောင်းဆုံးဝင်ချီးကျူးထားတဲ့နိဗ္ဗာန်ချမ်းသာများကိုလင်းမြန်စွာရပါစေလို့ရည်ရွယ်ဆုတောင်းကြရမယ်ရည်ရွယ်ဆုတောင်းတဲ့အတိုင်းလေးလင်းမြန်စွာပြည့်စုံကြပါစေ